အားလုံးပဲမင်္ဂလာပါရှင်။အခုတခါဖတ်ပြပေးခြင်းတဲ့စာအုပ်ကတော့ဆရာဖေးမြင့်ရေးသားထားတဲ့ပြောတတ်ဆိုတတ်ပေါင်းတင်တတ်တဲ့သူဆိုတဲ့စာအုပ်ကောင်းလေးပဲဖြစ်ပါတယ်။နားစင်ခံစားပေးကြပါအောင်ရှင်။အမှားစကားလူမှန်သမျှအသက်မွေးဝမ်းကြောင်းအတတ်ပညာတစ်ခုစီတက်ဖို့လိုအပ်မြဲဖြစ်သည်။အတတ်ပညာတစ်ခုရှိမှလောကအလေတင့်တောင်တင့်တဲ့ရက်တီနိုင်သည်သက်ဆိုင်ရာအတတ်ပညာ၌ကျွမ်းကျင်လေပို၍တင့်တဲ့အောင်မြင်လေသို့သောကဘာမှာမြို့ပြပြည်ရွာတွေမှာတနေ့တခြားလူဦးရေတိုးပွားကလူနေထူထက်ကြက်သိမ်းလာသည်နှင့်အမျှလူနှင့်လူချင်းပေါင်းတင်ဆက်ဆံရေးကိစ္စဆိုသည်ကအရေးပါလာသည်ပညာတရက်တထားယုံနဲ့မပြီးကိုပညာဤစွမ်းအားကိုလူအများကြားအထီးရောက်ဆုံးပုံစံဖြင့်ဖြန့်ချီပြသနိုင်မှာသာဒီပညာမှအကျိုးကျေးဇူးအပြည့်အဝခံစားရနိုင်မည်သဘောရှိလာသည်စက်မှုသိပ္ပံထဲမှာပါရမီရှင်အခေါ်ခံရလောက်အောင်ထူးချွန်သူချင်းတူတူတဦးကတက်ခွဲကန်တဲ့အလုတ်ယုံထဲမှာဘဝကိုနှိမ့်မြုပ်ကမပြည့်မစုံမထင်မရှားအချိန်ကုန်သွားရပြီးအခြားတဦးကမူနာမည်ကျော်စက်မှုလုပ်ငန်းရှင်ကြီးတကြွယ်ကြီးဖြစ်လာသည်ပကြီးပပုအမှုပညာနယ်မှာပါရမီရှိသူချင်းအတူတူတဦးကနေအိမ်အလုတ်ခန်းလေးထဲမှာတကုတ်ကုတ်ဖန်တီးသည့်ထိတ်တန်းအမှုပညာလက်ရာများစွာမှထိုက်ထိုက်တန်တန်အကျိုးမခံစားရပဲစင်းရဲမွဲတွေစွာကွယ်လွန်ခဲ့ရပြီးအခြားတဦးကမူမိမိလက်ရာကိုအများပြည်သူတို့အမြင့်မားဆုံးတန်ဖိုးထားကြအောင်ဖြန့်ချီတင်ဆက်နိုင်ခဲ့သဖြင့်အမှုပညာအရာရောငွေကြေးအရာပါကြော့ကြအောင်မြင်ခဲ့သည်ပညာအခြေခံခြင်းတူပါလျက်ဘာကြောင့်ဘဝအခြေအနေတွေဧည့်သည်လို့ကွာခြားသွားကြရသနည်းအဓိကအချက်ကလူအများနှင့်ဆက်ဆံရေးကိစ္စဖြစ်သည်တချို့ကအတတ်ပညာရှိတော်လဲလူမှုဆက်ဆံရေးကြတော့အလွန်ညံ့ပြင်းကြသည်တချို့ကပညာလဲရှိသည်လူမှုဆက်ဆံရေးလဲကြွန့်ကျင်သည်ပြောတတ်ဆိုတတ်ပေါင်းတင်တတ်သည်ဒီအခါမိမိကိုသူတပားအထင်အမြင်ကောင်းအောင်ဖန်တီးနိုင်သည်တဖက်သားတို့မိမိဘက်ပါအောင်စီယုံနိုင်သည်ဒီအခါမိမိကအများသူငါထက်ပို၍ထူးခြားအောင်မြင်သည်စင်စစ်ယနေ့ခေတ်၌လူမှုဆက်ဆံရေးသည်ပင်တိကျအတတ်ပညာတရက်ဖြစ်လျက်ရှိသည်ကုမ္ပဏီကြီးများဆက်ယုံအလုပ်ယုံကြီးများယုံဌာနကြီးများအဖွဲ့အစည်းကြီးများသာမကသမရဝင်ကြီးချုပ်စသည့်နိုင်ငံအကြီးအကဲများရုပ်ရှင်ဂီတစသည်တို့မှအမှုပညာထိပ်သီးများအပါအဝင်အရေးကြီးပုဂ္ဂိုလ်အများအပြားပင်မိမိတို့အတွက်အများပြည်သူဆက်ဆံရေးကိစ္စများကိုတာဝန်ယူဆောင်ရွက်ပေးမိကျွမ်းကျင်သူများအားတံပိုးကြည့်ပေးကငားရန်တုံဆွဲနေရသည်သူတို့အကြံပေးလမ်းညွှန်သည့်အတိုင်းလိုက်နာဆောင်ရွက်နေရသည်အကြောင်းကအများပြည်သူဆက်ဆံရေးကိစ္စများသည်မိမိတို့၏လုပ်ငန်းဘဝအတက်အကျကိုများစွာအဆုံးအဖြတ်ပေးနိုင်ကြောင်းနားလေယုံကြည်ထားကြသောကြောင့်ဖြစ်သည်ရင်တို့အဖွဲအစည်းများပုံကိုများအတွက်ဆက်ဆံရေးအတိုင်ပင်ခံများအဖြစ်ဆောင်ရွက်ရန်မကြံရွယ်သည့်တိုင်လူတိုင်းပင်မိမိရောက်ရှိသည့်အဆင့်မိမိကျင်လည်ရသည့်နေရာတို့၌အဆင်ပြေချောမွေအောင်နှင့်ယခုထက်ပိုမိုမြင့်မားသောအနေအထားများသို့ရောက်ရှိအောင်မိမိကိုယ်ကိုမြင့်တင်နိုင်ရန်အတွက်ကဆက်ဆံရေးနီးနာများတက်ကြွနေဖို့လိုပေသည်ပြောတတ်ဆိုတတ်ပေါင်းတင်တတ်တဲ့သူဟု၍အမည်ပေးထားသည့်ဤစာအုပ်ထဲတွင်စာဖတ်သူတို့အတူယူနီးမိလောက်သည့်အပြောအဆိုလိမ္မာသူလူမှုဆက်ဆံရေးကျွမ်းကျင်သူပါရဂူတို့၏လက်ညွှန်ချက်များလက်တွေနီးနာများကိုရှာဖွေစုစည်းကာမြန်မာဘာသာဖြင့်စီလျော်အောင်ပြန်ဆိုတင်ပြထားပါသည်လူမှုဆက်ဆံရေးနှင့်ဆက်လျင်း၍ကျဲဝန်းပြည့်စုံသောကျန်းကြီးတစ်ဆောင်တစ်ဖွဲ့မဖြစ်တော့လေမိမိဘဝတိုးတက်ကောင်းမွန်အောင်ပြုပြင်ရန်အစဉ်စိတ်ထက်သန်ကြသူတို့အတွက်ကလက်တွေအကျိုးပြုမိအချက်အလက်များစွာပါဝင်ကြောင်းမာတိကာကိုဖတ်ရှုရုံဖြင့်ပင်သိမြင်နိုင်လိမ့်မည်ဟုယုံကြည်မိပါသည်။စာဖတ်သူအားထာဝစဉ်လေးစားလျက်ဖေးမြင့်အပြောအဆိုလိမ္မာသူတို့၏အမှုအကျင့်ကောင်းများအချို့ပုဂ္ဂိုလ်များသည်လူမှုဆက်ဆံရေးတွင်တိတိတတ်တာကျွမ်းကျင်ကြသည်။အလုတ်ကိစ္စများလူမှုရေးပြဿနာများနှင့်ပတ်သက်လျင်မိမိရည်တည်ချက်မိမိအမြင်ကိုတဖက်သားနားလေလက်ခံလာအောင်စီယုံပြောဆိုနိုင်စွမ်းရှိတဲ့ကဲ့သို့
တာမန်အလာပါတာလာပါစကားဝိုင်းများ၌လဲစကားပြောကောင်းသူတို့မဟုတ်စကားပြောရအဆင်ပြေသူအဖြစ်တစ်ဖက်လူတို့နှစ်သက်သဘောကျအောင်ဆွမ်းဆောင်နိုင်တတ်ကြသည်စကားပြောဆိုသည့်ကိစ္စမှာသူတို့ကဘာကြောင့်တခြားလူများထက်တက်ကြွနေတယ်လဲစူးစမ်းကြည့်သည့်အခါသူတို့မှာထူးခြားသောအရေးအသွေးတို့မဟုတ်အမှုအကျင့်ကောင်းများရှိနေတာတွေ့လာရသည်အစမ်းတကြိမ်များအခက်အခဲကြီးများကမဟုတ်မြည်သူမဆိုးတတိပြူလေးကျင်လျင်ကျွမ်းကျင်ပိုင်နိုင်လာသည့်အရာများပဲဖြစ်သည်၁သူတစ်ပါးစကားကိုအာယုံဆိုင်နားထောင်ခြင်းလူအတော်များများမှာသူတစ်ပါးနဲ့စကားပြောလျင်သူပြောတာနားမထောင်သူစကားဆုံးနှင့်ငါဘာပြောလိုက်မည်ဆိုတာကိုပဲစဉ်းစားကပါဇက်တပြင်းပြင်းနှင့်စောင့်ဆိုင်နေတတ်ကြသည်သူစကားဆုံး၍ကိုကပြောလိုက်သည့်အခါသူပြောတာတစ်ခုကိုပြောတာတခြားဖြစ်နေသောကြောင့်တစ်ဖက်လူကစိတ်မဝင်စားသူအလှဲ့တုံးကကိုအလေးမထားသလိုကိုအလှဲ့တွင်လည်းသူနားမထောင်အမှန်ကသူတပားစကားကိုရေးလေအောင်နားထောင်ပြီးမှရင်းနှင်းဆက်ဆက်သောစကားကိုပြန်ပြောလျင်သူဘက်ကစိတ်မဝင်စားစရာအကြောင်းမရှိကိုယ်စကားကိုအာယုံဆိုင်နားထောင်မိတာဖြစ်သည်စကားဆိုသည်မှာတစ်ဖက်လူနားထောင်မှကိုပြောရာကျိုးနှံ့မည်မဟုတ်လားနှစ်တစ်ဖက်သားစိတ်ဝင်စားမည်အကြောင်းရက်ကိုပြောဆိုခြင်းတယောက်ချင်းနှစ်ယောက်ချင်းပြောကြသည့်စကားဝိုင်းမျိုးတွင်စကားပြောကောင်းသူဟုသည်မှာမိမိမိမျှညံ့ရွှင်ကြောင်းတွက်လက်ချက်ချာကြောင်းပြသူမျိုးမဟုတ်သို့မဟုတ်စကားအများကြီးပြောသူမဟုတ်တစ်ဖက်လူအားသူတိသည်မျှတတ်သည်ဖွင့်ဟာပြောဆိုဖြစ်အောင်အစဖော်ပြီးဖွင့်ပေးတတ်သည့်သူမျိုးသားဖြစ်ကြောင်းစိတ်ပညာရှင်တဦးကဆိုသည်လူတယောက်အားသူကျွမ်းကျင်သောကိစ္စရဲ့အကြောင်းပြောဆိုဖြစ်အောင်တည်ပြီးနိုင်မည်ဆိုကစကားဝိုင်း6တွေနေမှာလုံးဝပူစရာမလိုတော့အလာပါတလာပါစကားဝိုင်းမျိုးတွင်ဘာမှမပြောလျင်ရိုင်းရာကြမည်ဆိုသဖြင့်သူတခွန်းကိုတခွန်းရှာကြံကအဆက်အဆက်မရှိသောစကားတွေအာနာပါနာပြောရင်အချိန်ကုန်မည်အစားတဖက်လူအားသူကျွမ်းကျင်ရာကဏ္ဍကိုပြောရင်လမ်းဖွင့်ပေးထားလိုက်သည့်အခါအတွေ့အကြုံပြေဝသောသူစကားများကြောင့်မိမိအသည့်အမြင်တိုးပွားရာတကယ်သို့စကားဝိုင်းလဲဆိုပြေကနှစ်ဦးလုံးအတွက်စိတ်ဝင်စားပွဲဖြစ်သွားပေမည်။ 3. အရေးမကြီးသည့်အသေးစိတ်များကိုထည့်မပြောခြင်းတဖက်လူစိတ်ညစ်စေခြင်းရင်တော့အသေးစိတ်တစ်ခုမှကြံပြောပေါ်ဗျာဟုဗောလ်တဲရကဆိုသည်အရေးမကြီးသည့်အရာတွေကိုအသေးစိတ်လိုက်ကလူရင်းကိုမရောက်နိုင်ပဲတဝဲလေလေဖြစ်နေသဖြင့်နားထောင်သူစိတ်ညစ်ရသည့်ပုံကိုမျိုးတွေမကြခဏတွေ့ဘူးကြပါမည်ဒီလိုဗျာအဲ့ဒီနေ့ကတောက်ကြလားစနေလားတခုခုပဲအချိန်က10နာရီဒါမှမဟုတ်10နာရီခွဲလောက်ဖြစ်မယ်ဘာကြောင့်လဲဆိုတော့ကျွန်တော်အကိုအိမ်ကထွက်လာကားစားပဲရှိသေးတယ်ပန်းချန်နဲ့မျက်နှာချင်းဆိုင်ကအိမ်အဲ့ဒါကျွန်တော်ကအဲ့ဒီလိုသူနီတန်းချီလာကမပြီးနိုင်တော့အထူးသဖြင့်ဒီနီတန်းကြီးပြီးလျင်ဘာပြောလိမ့်မည်ဆိုတာကိုကြိုသိနေရသည့်အခါမျိုးတွင်မူဝတ္တရားရှိ၍နားထောင်နေရသူများမှပို၍ပင်ဒုက္ခကြီးလာသည်၄စကားတလုံးထက်တလဲလဲမသုံးမိအောင်ရှောင်ကျင်ခြင်းတချို့လူများမှပါဇက်အကျင့်ပါနေသည့်စကားတလုံးနှလုံးရှိ၏တခုခုပြောတိုင်းဧည့်သည့်စကားလုံးတွေပါပါလာတတ်၏တပိုင်းကဒီလိုဗျတပိုင်းကလည်းရှိသေးတယ်စသဖြင့်အမြဲတမ်းတပိုင်းဆိုတာထည့်ပြောတတ်သူမျိုးရှိသည်ဒီလိုပဲသဘောတရားကဆိုတာမပါပဲစကားမပြောတတ်သူရှိ၏ကြာတော့အကြောင်းသိသူတို့ကသူတို့စကားပြောလျင်ပြောတော့အကြောင်းအရာထက်တပိုင်းနှင့်သဘောတရားတို့ကိုသာအာယုံပြုမိပြီးရည်ကျင်သလိုဖြစ်နေတတ်တော်၏ပို၍ဆိုသည်ကကျွန်တော်ပြောဘူးပါတယ်ကျွန်တော်မကြခဏပြောလို့ရှိတဲ့စကားလို့ပေါ့စသဖြင့်ကိုကိုကိုအမြဲကိုးကားတတ်သူမျိုးဖြစ်၏ကိုကိုကိုရေးကြီးခွင့်ကျဲလှုပ်လွှမ်းရာရောက်သောဒီအတုံးနှုံမျိုးမှာတစ်ဖက်သားအတွက်နားကြားပြင်ကက်စရာတသက်ဖြစ်နေတတ်ပေသည်ငါရှင်းလင်းတိကျစွာပြောဆိုခြင်းအပြောအဆိုလိမ္မာသူများသည်တစုံတစ်ခုမပြောမီတင့်တော်သောစကားတစ်လုံးကိုအနှဲငယ်အချိန်ပေး၍ရွေးချယ်သောအကျင့်ရှိ၏ဟော်ဟော်တိုင်တိုင်ဆိုတာမျိုးသို့မဟုတ်စကားစပြောမိလျင်အလျင်မပြတ်ဆိုတာမျိုးပြောလို့မရှိထို့ကြောင့်သူတို့စကားပြောလျင်စကားအတုံးအနှုံတိကျကောင်းမွန်ကအတိတ်ပဲရှင်းလင်းသေးကြတတ်၏ပြီးဒီအကြောင်းအရာမှဟိုအကြောင်းအရာတစ်ခုမပြတ်မီနောက်တစ်ခုခုံကျော်ပြောဆိုခြင်းမျိုးလည်းသူတို့ပြုလို့မရှိစကားဝိုင်းဟူသည်သူရောကိုပါပါဝင်မှသို့မဟုတ်
အပြန်အလှန်အပြီးအယူရှိမှသာစိတ်ဝင်စားဖွယ်ဖြစ်တဲ့အရာအကြောင်းအရာတစ်ခုနှင့်ပတ်သက်၍မိမိပြောသည်ကိုတစ်ဖက်လူစဉ်းစားနိုင်အောင်ပြန်လည်ဆွေးနွေးလိုလင်းလဲဆွေးနွေးနိုင်အောင်အချိန်ပေးတတ်ကြသည်လူတော်တော်များများမှာစကားပြောလျင်ပြပြတတ်တာမပြောတချို့ဆိုလျင်ကိုပြောနေသူကိုမကြည့်တွေးနေငေးနေသလိုတကိုယ်တည်းအတန်ထွက်ပြီးစဉ်းစားနေသလိုဝိုးတိုဝါတာအတန်မထွက်တထွက်ပြောတတ်ရာကိုစကားသူများမကြားယုံသားမကတစ်ဖက်သားကိုလည်းအာမနာရာလဲရောက်ပေသည်စကားပြောလျင်ကောင်းကလေးငုံကသို့မဟုတ်ပါဇက်ကိုလက်ကလေးနှင့်မတိမတာကွဲကပြောတတ်သူများလည်းရှိသေး၏ကိုကိုကိုယုံကြည်မှုနဲ့ကြောင့်ပြတာရာရောက်သည့်ရင်းအမှုအကျင့်မျိုးကိုလည်းပယ်ဖြောက်ရန်လိုပေသည်6မိကွန်ကောင်မိတက်ခြင်းတင့်တော်သောအချိန်တွင်အဝင်တွင်ကြမိလိုက်သည့်မိကွန်ကောင်တစ်ခုသည်တစ်ဖက်လူအားသူ၏စကားများကိုပို၍ပြပြဆုံဆုံလေးလေးနက်နက်ပြောဆိုပြအောင်ဖွင့်ပေးနိုင်စွမ်းရှိကြောင်းတည်င်းတော်ရှိနေစိတ်ယောဂါကိုဆရာဝန်စသည့်အင်တာဗျူးသမားကောင်းများကောင်းစွာသိရှိကြသည်အချက်ကြသောမိကွန်းတစ်ခုသည်တစ်ဖက်လူကို၎င်းသူ၏ထင်မြင်များကို၎င်းအမှန်တကယ်စိတ်ဝင်စားကြောင်းပြသရာရောက်တော့ကြောင်းဖြစ်သည်အခြေအနေဘလို့လဲဘာထူးသေးလဲစသည့်ဝတ္တရားကျိမိကွန်းမျိုးမှာတစ်ဖက်သားထံမှပြီးဆက်လွယ်အဖြေမျိုးသာရနိုင်မည်ဖြစ်၏သို့သောဒီလုပ်ငန်းစလုပ်ပြစ်လာခဲ့ပုံအကြောင်းပြောပြစမ်းပါဒီကနေ့တချို့လူတွေစိုးရိမ်နေသလိုခမည်းတော်လုပ်ငန်းမျိုးတွေအားလုံးထိုးကျသွားမယ်ဆိုပါတော့ခမည်းဘလို့လုပ်မလဲစသည့်မိခွန်းမျိုးမှာစိတ်ဝင်တစားမိကြောင်းထင်ရှား၍တစ်ဖက်လူထံမှလည်းသူဖွင့်ဟာနိုင်သမျှအတိုင်းအတာအထိတိကျသောအဖြေမျိုးကိုကြားသိရမည်ဖြစ်သည်တစ်ဖက်လူထံမှအလေးအနက်စကားကြားရပြီးသည့်နောက်တွင်ဒီတော့ခမည်းအမြင်ကအဲ့ဒီကိစ္စမျိုးကြတော့ခမည်းဘယ်လိုခံစားရလဲစသည့်မိကွန်းတူကလေးများဖြင့်ထောက်ပြီးဖြည့်ပေးခြင်းအပြင်တံပိုးရှိသောစကားများဆက်၍ကြားရမည်ဖြစ်သည်ခုနှစ်မတူသောသဘောထားကိုတစ်ဖက်သားစိတ်မညှို့ညင်အောင်ပြောတတ်ခြင်းတဦးကိုတဦးဒေါသထွက်ရလာအောင်အငင်းပွားကြသည့်ကိစ္စများတွင်များသောအပြင်ပြောသည့်အကြောင်းအချက်ထက်ပြောပုံပြောနည်းကအဓိကပြဿနာဖြစ်နေတတ်သည်အပြောအဆိုလိမ္မာလှသူကြီးတဦးဖြစ်သည့်ဘန်ဂျမင်ဖရန်ကလင်ဆိုလျင်ဟုတ်ကဲ့ဒီအချက်ကိုကျွန်တော်သဘောတူပါတယ်ခမညာသို့တော့နောက်တစ်ချက်နဲ့ပတ်သက်လို့စိတ်မရှိကြပါနဲ့ကျွန်တော်ညင်းပြရစေဟူ၍တန်တမန်ပိသသောမှတ်ချက်စကားမျိုးဖြင့်သာသဘောထားကွဲလွဲမှုကိုပြသလေးရှိသည်ရင်းရင်းနှီးနှီးညင်းခုန်ဝေဖန်ခြင်းမျိုးသည်သူ့အမြင်ကိုအမြင်ကိုပွန့်ပွန့်လင်းလင်းဖလဲခြင်းဖြစ်၍အသည့်အမြင်ကြွယ်ဝစေသောတန်ပိုးရှိပါသည်သို့သောအကျိုးသင့်အကြောင်းသင့်ထောက်ပြပြောဆိုခြင်းမဟုတ်ပဲကျုပ်ကအဲ့ဒီလုပ်ငန်းလုပ်နေတဲ့လူတွေဆိုတယောက်မှမယုံဘူးဗျာအားလုံးလူလိမ်တွေကြီးပဲဟူ၍တစ်ဖက်သက်တင်းကြုံဆွဆွဲသည့်စကားမျိုးပြောမိပါကတစ်ဖက်လူကလည်းဆော့ဆော့ကားကားစကားမျိုးဖြင့်ပင်တုံ့ပြန်လာမည်ဖြစ်ရာရင်ကျေးစွာဆက်လက်ငင်းခုန်ဆွေးနွေးရန်ဖြစ်နိုင်တော်မည်မဟုတ်ပေအရေးကြီးသည်ကတစ်ဖက်လူလုံးဝမှားယွင်းကြောင်းမိမိအခိုင်အမာသိနေသည်ဆိုစေမားသည်ကဲ့သို့တဲတိုးကြီးမပြောဘဲမှန်သည်ဟုမိမိယုံကြည်ထားသောအချက်ကိုသာတိမ်မွေ့စွာပြောဆိုတင်ပြတတ်ရေးဖြစ်သည်၈သူတပါစကားကိုကြားဖြတ်မပြောခြင်းဒီစည်းကမ်းကိုလူတိုင်းသိကြ၏သို့သောအခါခတ်သိမ်းကလိုက်နာနိုင်စွမ်းမရှိကြအကယ်၍မိမိစိတ်၌မိမိစကားကိုဒီနေရာတွင်ကြားဖြတ်ပြောမှဖြစ်မည်ဟုယူဆပါကတစ်ဖက်လူအားမလေးမစားလုပ်ရမကြအောင်ခမည်းစကားမှာကျွန်တော်တခုလောက်ဖြည့်ဆွက်ပြောပြရစေဆိုတာမျိုးစကားပလင်ခံပြီးမှလူရာကိုပြောလျင်တစ်ဖက်လူသိအခမ်းရခံမည်မဟုတ်တော့ပြီးသူစကားကိုဖြည့်ဆွက်ပြီးဆိုသဖြင့်သူအနှဲနှင့်အများစိတ်ဝင်စားသွားပါလိမ့်မည်အကယ်၍မိမိစကားကိုသူတပားကြားဖြတ်ကတခြားအကြောင်းအရာမျိုးပြောတာကြုံရသည်ဆိုပါကသူစကားဆုံးသည်နှင့်ကိုစကားပြန်ဆတာမျိုးမလုပ်ဖို့အကြံပြုလိုသည်အကြောင်းအရာတစ်ကိုစိတ်ဝင်စားစွာလိုက်နာထောင်လိုက်ပါထောက်စရာရှိရင်ထောက်ပေးလိုက်ပါမိမိပြောလက်ဆအကြောင်းအရာများကိုစိတ်ဝင်စားသူများရှိပါကသူတို့ကပင်အဲ့ဒီကိစ္စဆက်ပြောရန်တောင်းဆိုကြမည်ဖြစ်သည်ကိုတစ်ဖက်သားကိုတီးခတ်နိုင်စွမ်းရှိခြင်းစန့်ကျင်သူနှင့်ရံမပွားအောင်ပြောဆိုတတ်ခြင်းမိသူမဆိုမိမိကိုဘူးကလန့်ပြောသူစန့်ကျင်ဘက်စကားရံလိုစကားပြောလာသူမျိုးနှင့်တကြိမ်မဟုတ်တကြိမ်ကြုံရမည်ဖြစ်၏
ที่อาคารมิวเรนทอดามาปวาเบียวสูดีอาจารย์เยบอนายอายุสุไซนายอาดาโจซาเตียตุตะคุนโกตะคุนเปลี่ยนเปลี่ยนไลมีสุดอสิทามิวโกทิ้งชูเป็ดเผาในบ้ากะสกาเปียวกางตูเสร็จเสร็จยีจวนเจนเลยมาตุตะอูเพลาเบมีเดเซอาคารอาเหลียวซาชิมอนสกาสุจินลูตะเผ็ดตาอาชิมอนสกาสุดะเลียนเลยมิมิปาวินดอสกาวายดีตายาสุเปียอีตุตออปอเยนเช็บเปียวดอชิมอนสกาเมียวมะโฮတကယ်စိတ်แท้ကပါ၍အလေးအနက်ပြောခြင်းမျိုးဖြစ်ဖို့လို၏ခမည်းစကားတွေနားထောင်ရတာစိတ်ဝင်စားစရာကောင်းတဗျာဆိုတာမျိုးမဟုတ်ပဲအကြောင်းအချက်တစုံတရာသူ့ထံမှတိတိကျကျသိရခြင်းသို့မဟုတ်သူ့ပြောတော့မှမိမိမှာရှင်းသွားခြင်းအတွက်ကျေးဇူးတင်စကားပြောခြင်းမျိုးကပို၍ထီရောက်၏သူ့ပြောသောမှတ်ချက်စကားတစ်ခုကိုဥပမာတာတကလေးများဖြင့်ပို၍ထင်ရှားအောင်ရှင်းလင်းပြောဆိုပေးရန်မြစ်တာရက်ခံခြင်းမျိုးသည်လဲသူစကားကိုဂယုဆိုင်နားထောင်ကြောင်းရင်းကိစ္စနှင့်ဆက်လင်း၍သူ၏ကြွန့်ကျင်မှုကိုအတိအမှတ်ပြုကြောင်းပြသရာရောက်သဖြင့်ချီးမွမ်းခြင်းတစ်မျိုးပင်ဖြစ်သည်ဖော်ပြခဲ့သည့်အချက်ဆဲကုသည်အပြောအဆိုလိမ္မာသူတို့လိုက်နာကျင့်သုံးကြဆောင်ကြရှောင်ကြသည့်အမှုအကျင့်ကောင်းများပင်ဖြစ်သည်စာဖတ်သူကိုယ်တိုင်လဲစမ်းသပ်လေ့ကျင့်မည်ဆိုပါကရှင်းပုဂ္ဂိုလ်များဤသူစကားပြောကောင်းသူအဖြစ်အများဤနှစ်သက်ချင်းမိတ်ဆွေတင်ကဟပေါ်များခြင်းစသည်အကျိုးကျေးဇူးများကိုမူချခံစားရမည်ဖြစ်ပါသည်တစိမ့်တွေနဲ့လဲခင်ခင်မင်မင်တစိမ့်များနှင့်တည်ကျွမ်းခင်မင်ရတာပျော်စရာကောင်းပါသည်နှုတ်ဆက်စကားပြောလျင်ဖော်ဖော်ရွေ့ရွေ့ပြန်ပြောခြင်းသူတွေပတ်ဝန်းကျင်မှာအများကြီးရှိသည်စမ်းကြည့်ပါကရေဘီယံပင်လယ်ထဲမှာလှဲ့လေခုံမောင်းနေသည့်အပျော်စီးတင်မောကြီး၏ခရီးသည်များအပန်းဖြေရာကုန်းဘက်ပေါ်တွင်လူစီကားလျက်ရှိသည်ခရီးသည်တွေကခါတိုင်းဝင်နေကြမဟုတ်သည်အဝတ်အစားဆန်းဆန်းပြပြတွေဝတ်ကားလမ်းတလားသူတလားသည်ပုတ်တင်ညူများလိုနေစာလှုံပြီးဆင်းယူသူကယူသည်တချို့ကတူနှစ်ကိုလက်တွဲလျက်တချို့ကသုံးလေးယောက်ဝိုင်းထိုင်ကတဝါဝါတဟာဟာရှိမောလျက်လူတိုင်းပင်ပူနွေးသောနေရောင်ကြီးအောက်မှလွတ်လပ်ပေါ်ပါစွာဖြင့်အားလည်ရဲ့ဤအရာသားကိုအပြည့်အဝခံစားနေကြသည်တမျိုးတပါသာကွဲပြားနေသူကကျမတူတဲ့သာလူများစုနှင့်အလန်းကွာသည့်တနေရာတွင်ကလထိုင်တစ်လုံးနှင့်ထိုင်ကကြပြစာအုပ်တအုပ်ကိုကောင်းမြုပ်၍ကြည်နေသည်သို့သောတကယ်တမ်းစာထဲတွင်နှိမ့်မြုပ်နေသည်ကမဟုတ်အများနှင့်ရောနှောရမှကြောက်သဖြင့်စာအုပ်ကိုအကအကွယ်ယူပြီးညှိနေခြင်းဖြစ်သည်ကျွန်တော်တို့အစုနာမှာကလထိုင်တလုံးလွတ်နေတာရှိတယ်ဗျအဲ့ဒီဘက်ရှိပါလားနေရောင်ကြီးရတယ်ကျမရှိနာရောက်လာသူတယောက်ကပြောလိုက်ချင်းဖြစ်သည်ကျမထုံးစံအတိုင်းရပါတယ်ရှင်ကျေးဇူးတင်ပါတယ်ဟုပြောမလို့စိတ်ကူးနှင့်မော်ကြည့်မိသည်ရက်နေသူကစပင်ဖြူလွှတ်လွှတ်နဲ့လူစိမ့်တယောက်မျက်နာကပြုံးနေပြီးမျက်လုံးများအကြည့်မှာရင်းနှီးခင်မင်မှုပါသည်အယောဝင်လွန်းသည့်အမှုအရာမျိုးကမဟုတ်သူအားတင်မောထွက်စာပထမနေ့ကပင်ကျမတတိထားမိခဲ့သည်တယောက်တည်းခရီးထွက်လာသူမှန်တိသားသည့်ပုံစံမျိုးသို့တော်လူတကာနှင့်အလွယ်တကူမိတ်ဆွေဖြစ်တတ်သူတယောက်ဖြစ်သည်တင်မောပေါ်ရှိလူတိုင်းနှိပါလောက်နှင့်သူယင်းနီတိကျွမ်းသောပုံကိုကြည်ကားကျမအံ့ဩယုံမကမနာလိုပင်ဖြစ်နေမိခဲ့သည်သူကကျမအားကုန်းဘက်တစ်ဖက်ထိပ်ပိုင်းရှိလူတစုစီသို့ညွှန်ပြသည်အဲ့ဒီအထုံးနဲ့လူတွေ့လားသူကဒုတိယကဘာစစ်အတွင်းကကန်းချီဆောင်တက်မှာအရာရှိလေချောင်းရံချောင်းမီးမောင်ချထားရတဲ့အချိန်ကန်းရိုးတန်းမှာကင်းလှည့်ရတဲ့အတွေ့အကြုံတွေသူပြောပြနေတာရေကူးဝစ်စုံအနီနဲ့ကသူ့အမျိုးသမီးကလေးတငယ်ပစ္စည်းဆိုင်မှာအဝယ်တော်လုပ်တယ်ခမားလာခဲ့ပါလားပြောစရာကောင်းပါတယ်ဒီလိုနှင့်ဘာရဲမဟုတ်ကျမသူတို့အုပ်စုတွေရောက်သွားသည်ခနာချင်းအတွင်းမှာပင်ဒီလိုတွေနှင့်ကျမနှင့်ဘာမှမဆိုင်သည့်သစိမ့်တွေအဖြစ်မှစိတ်ဝင်စားပွဲထူးခြားသောပုံကူများဖြစ်လာကြသည်အီတလီအစားအစာကိုဝါသနာပါလာသဖြင့်အီတလီသင်းမောတွေကြီးအမြဲရွေးစီသည့်စတော့ရှယ်ယာပွဲစားအမွာဘူးတမီချော်နှစ်ယောက်လုံးရုပ်ရှင်မင်းတမီဖြစ်နေသည်ဆိုသောအမျိုးတမီကြီးစသဖြင့်လူတိုင်းလူတိုင်းမှာဘဝဇလံကိုစီရှိနေကြသည်နောက်ဆုံးတော့သစိမ့်တွေနှင့်စကားပြောခဲလာပါသည်ဆိုသောကျမကိုယ်တိုင်ပင်ဒီဝိုင်းမှာသူ့ဘာသာအင်ရှင်လို့ဧကန်နေသည့်မိတ်ဆွေကြီးအဲမေးသမျှ
ထောက်သမျှကိုဖြည့်ရင်ပြောရင်ကျမအလုတ်အကင်အကြောင်းတွေဖွင့်ဟနေခဲ့မိသည်ဒီနောက်ခရီးစဉ်တစ်လျှောက်လုံးပင် L တယောက်ဒဇိန်တွေနှင့်တီကျွမ်းလွယ်လှပုံကိုကျမအံ့ဩပြီးရင်အံ့ဩရင်ဖြစ်ခဲ့ရသည်တင်မော်ဘော်တွင်ညဘက်ပျော်ပွဲရှင်ပွဲတစ်ခုကျင်းပစဉ်ပုဂ္ဂိုလ်တဦးထံသူ့ချင်းကပ်သွားတာမြင်ရသည်၎င်းလူကရုပ်မြင်သံကြားမှအာကစားသတင်းများထုတ်လွှင့်ကြေညာသည့်နာမည်ကြီးပုဂ္ဂိုလ်တဦးသို့တော်သူကအများသူငါပျော်ရွှင်နေသည့်ဝိုင်းထဲမဝင်ခက်လန်းလန်းတနေရာမှာအေးဆက်ဆက်မျက်နှာနှင့်ရက်နေသည်ခဏအကြာမှာပင်အဲ့ဒီလူမျက်နှာပြုံးလာတာအံ့ဩစွာမြင်ရသည်ဒီနောက်တွင်တော့သူတို့နှစ်ယောက်15မိနစ်မိနစ်20ကြာအောင်စိတ်ပါလက်ပါစကားပြောနေကြတာတွေ့ရလေသည်ကိုသွားနှုတ်ဆက်ပြီးသူကကိုပြန်အဖက်မလုံမှာရှင်မကြောက်ဘူးလားနောက်ပိုင်းသူ့ကိုကျမမေးကြည့်သည်လုံးဝမကြောက်ဘူးအဲကဆိုသည်ဒီလူကသူ့ဘဝတက်တန်းတဝက်လောက်ကိုအာကစားတည်င်းကြီးညာတဲ့အလုပ်ထဲမှာမြုံနှံထားခဲ့တာဒီအလုပ်မှာသူ့ပါရကူသူ့တိတ်ကျွမ်းကျင်တဲ့အလုပ်အကြောင်းစိတ်ဝင်တစားစကားဆလာတဲ့လူတစ်ယောက်ကိုသူ့သဘောမကျပဲနေမလားလူစိမ့်တစ်ယောက်ကိုစကားဆရတာမခက်ပါဘူးဗျသူကသူ့သဘောထားတွေဆက်ရှင်းပြသည်အပူစားတာတောရမ်းမယ်ဘွဲတွေပြောမနေနဲ့သူပါစိတ်ဝင်စားတယ်လေတိရအောင်စူဇန်တဲလွန်စားရှာလူတိုင်းလူတိုင်းဟာတခုခုမှာတော့ကြွန့်ကျင်သူကြီးပဲအရေးကြီးတာကအဲ့ဒီအချက်ကိုနှိုက်မိဖို့ပဲခမရလဲစမ်းကြည့်ပါလားသူကကျမကိုအကဲခတ်ကြည့်နေပြီးဆက်ပြောသည်ခမရလဲခင်တက်မင်တက်တဲ့လူတယောက်လူတစ်ဖက်သားကိုစိတ်ဝင်စားတတ်တဲ့လူတယောက်ပဲသူများကကိုယ့်ကိုပြန်ပြီးအဖက်မလုံဆက်ဆံမှာကြောက်လို့ရှောင်တိန်နေရင်အများနဲ့ကင်းကွာနေတာကျမဘာမှပြန်မပြောမီတကယ်လဲသူပြောတာတွေကအမှန်ကြီးဖြစ်၏ဟိုတယ်တွေမှာကျမတဲခိုခဲ့သည်မြို့ကြီးပြကြီးတွေကျမရောက်ခဲ့သည်သို့တော့ဘယ်မြို့ဘယ်ဟိုတယ်နဲ့မှကျမမရင်နီတကိုယ်တည်းအထီးကျန်စွာပဲနေခဲ့မိသည်အဓိကကတော့ကိုအနီးနားမှာရှိသောသူကိုနှုတ်ဆက်စကားပြောရမှကြောက်သောကြောင့်ဖြစ်သည်များမကြာမီမှာတော့သူနီလန်းကိုစမ်းသက်ကြည့်ရန်အခွင့်အရေးရသည်နယူးမက္ကဆီကိုပြည်နယ်ရှိကျေးရွာစာတင်ကျောင်းတစ်ခုသို့အလက်အပတ်သွားရောက်စင်မှာဖြစ်သည်ဆီယာမတယောက်နှင့်တွေ့ရန်အတွက်ဧကန်းမှာကျမထိုင်နေစဉ်အခန်းထဲတွင်ကျမအပြင်မက္ကဆီကန်အမျိုးသမီးကြီးတယောက်သာရှိနေသည်တယောက်ကိုတယောက်မရေတရေအပြုံးလေးများဖြင့်နှုတ်ဆက်သလိုအကဲခတ်သလိုလှမ်းကြည့်ကြပြီးရှက်တက်သူများထုံးစံအသာမျက်လွှာချနေမိကြသည်ကျမသူ့ကိုဘလို့စကားဆရမလဲအကျိတ်အနေစဉ်းစားသည်အမျိုးသမီးချင်းဆိုတော့ကျမတို့မှာတူညီသောစိတ်ဝင်စားမှုတစ်ခုခုရှိရမည်။ဥပမာအိမ်တွင်းမှုအလုပ်တစ်ခုဆိုပါစို့။ဒီအခိုက်ခေါင်းထဲသို့စိုးပိုင်ပြီလားဟုသောစကားတစ်လုံးဝင်လာသည်။မက္ကဆီကန်မုန့်နာမည်တစ်ခု။ဒဲအိုးထဲမှထည့်၍ဖုတ်ပြီးအပေါ်မှပြားရည်သို့မဟုတ်တကာရည်ပြစ်ပြစ်လောင်းထားသည်မို့။ကျမကဒီမုန့်နာမည်ပြောကမုန့်ဖုန်နေတိတိကျကျမသိသဖြင့်ကျမလိုက်မင်းနေတာကြာပြီဖြစ်ကြောင်းပြောပြလိုက်သည်။အဲ့ဒီမှာစကားဆလိုက်ဒီမှာဆီယာမနှင့်တွေ့ရန်ခေါ်၍ကျမထားသွားရသည့်အချိန်၌မုန်းလုံဤသားမကသူမ၏မိခင်အကြောင်းအဖွာအကြောင်းရောက်ခမအကြောင်းစသဖြင့်သူမ၏တီးခြားကဘာတဲ့ကစိတ်ဝင်စားပွဲဆက်လက်ကြားတိချင်းစပွဲရှုခင်းရှုွက်တော်တော်များများပင်မြင်ရကြားရပြီးဖြစ်သွားခဲ့သည်ဒီနောက်တွင်မူကျမ၏တဦးတည်းပိုင်ဆွေစုံချမ်းကိုတောက်လျှောက်ပင်သစိမ်းများကရေးသားဖြည့်တင်ပေးခဲ့သည်တက္ကသပြည်နယ်ရှိပလဲသွင်းကုန်လုပ်ငန်းရှင်တဦးကဒုတိယကမ္ဘာစစ်အပြီးကာလဂျပန်ပြည်တွင်စီးပွားရေးလုပ်ငန်းထူထောင်ရသည့်အခက်အခဲများကိုပြောပြသည်စစ်သူနာပြုတဦးထံမှတိမ်မွေးလာသောပလတ်စတစ်ဆာဂျရီပညာရပ်အကြောင်းသိခွင့်ရသည်စပွဲတိုးကြီးတဦးမှာမြင်းပြိုင်ပွဲမှာနှစ်ဆင့်ထက်လောင်းပုံဤစနစ်အကြောင်းကျမနားလည်အောင်ရှင်းပြသည်တနေ့မနက်မှာတက္ကသဒရိုင်ဘာကကားရေဒီယိုမှလာသည့်တခြင်းတစ်ပုဒ်ကိုအရန်စိတ်ဝင်စားနေတာတွေ့ရသည်နှင့်မေးမြန်းကြည့်ရာအစ္စရေယိုယာတေဂီတာအကြောင်းကိုကျွမ်းကျင်ပတ်နှက်စွာပြောပြသွားတာအာပတရာကြားလိုက်ရသည်လူစိမ့်တယောက်ထံမှသူစိတ်ဝင်စားသောအရာကိုဖော်ထုတ်ရန်နီလန်တစ်ခုကဘာသာအုပ်ဖတ်နေတယ်အကဲခတ်ခြင်းဖြစ်သည်လေးရင်ပြန်သို့မဟုတ်မိရထားနှင့်ခရီးသွားလျင်မိမိအနီးရှိပုဂ္ဂိုလ်ဘာသာအုပ်ဖတ်တယ်လဲသတိထားကြည့်ကသူ့သဘောကိုအတန်အသင့်မှန်စာနိုင်၏အကယ်၍တင်သည်နားပါသူတဦးဖြစ်ပါက
လေယူလေသိမ်းများစကားသံများမှလည်းတစ်ဖက်လူအကြောင်းကိုအနည်းနှင့်အများဖော်ထုတ်သိရှိနိုင်၏။မိုးရွာသောနေ့တစ်နေ့နယူးယောက်တွင်နေ့လယ်ပိုင်းအချိန်အချက်နှစ်ခုအကြာတနာရီခန့်အားလည်နေသဖြင့်ဟိုတယ်ကြီးတစ်ခုထဲဝင်ကအမျိုးသမီးများတီးတန့်ခန့်တွင်ထိုင်၍ရေဆူနေသောဖက်နက်ကိုချွတ်လျက်ခြေထောက်တွင်အချောက်ခံ၏။ဟိုတယ်ဝန်ထမ်းအမျိုးသမီးတဦးကကျမအားကူညီရာသူ့စကားဝဲပုံလေးကိုတတိထားမိသဖြင့်ငငယ်တုန်းကအိုင်ယာလန်မှာနေဘူးသလားဟုမှန်း၍မေးလိုက်မိသည်အဆင်ပြေသွားခြင်းတော့ဧည့်သည်အားနေသည့်တနာရီလုံးလုံးတွင်စိတ်ဝင်စားပွဲကောင်းလာသည့်သူမ၏ငယ်စဉ်တုန်းကဘဝဇလန်းစုံကိုနားဆင်ခဲ့ရပြီသည်လူအများနှင့်ယဉ်နီးခင်မင်မှုရမရဟုသည်ပတ်ဝန်းကျင်လောကကိုတင်မြီတို့သောသဘောထားဖြင့်ရင်ဆိုင်တွေ့ဆုံသည်နည်းဟုသောအချက်ပေါ်တွင်မူတည်သည်တွေ့ဆုံသူတိုင်းရင်းနှီးခင်မင်ကြသည်ဟုနာမည်ရသည့်အမျိုးသမီးတစ်ယောက်တခါကစမ်းသပ်မှုတစ်ခုပြုလုပ်သည်လူစုလူဝေးများသည့်နေရာတစ်ခုသို့ခါတိုင်းလိုပြုံးချို့သောမျက်နှာမျိုးမဟုတ်ဘဲစူပုပ်ပုပ်မျက်နှာထားနှင့်ဝင်သွားခြင်းဖြစ်သည်အဲ့ဒီနေမှာသူ့ကိုဘသူမှနှုတ်မဆက်သူမကဝမ်းမြောက်ဝမ်းသာကောက်ချက်ချသည်လူနဲ့တွေ့ရင်အရင်ဆုံးပြုံးပြီးနှုတ်ဆက်တတ်သူမျိုးဖြစ်နေတာကျမကိုကျမတိတ်ကျေးစုတင်မိတာပဲဟု၍ဒီကနေ့တိုင်အောင်ပင်ကျမအဖို့နှုတ်ဆက်လွန်းသောအကျင့်ကိုဖျောက်ဖျက်ရခတ်နေစေဖြစ်၏။သို့သောကျမကတော့ကိုကိုကိုဆက်လက်ပြုပြင်ရန်ပိုင်းဖြတ်ထားပြီးဖြစ်ပါသည်။အကြောင်းမူလူတစ်ဖက်သားအားတကယ်ရိုးဖြောင်မှန်ကန်စွာရင်းနှီးခင်မင်ခြင်းတပါးသူတို့အပေါ်စိတ်ဝင်စားမှုရှိခြင်းတို့သည်နှစ်ချိုက်စရာအတွေ့အကြုံဆုံးတွေ့ပြီးကဘဝကိုပြေဝဝေစားစေကြောင်းရင်းနှီးဖော်ရည်သောစိတ်သဘောထားနှင့်အမှုအကျင့်များသာရှိကဒီကဘာမြေမှာဘယ်နေရာတော်တော်အထီးကျန်တယ်လို့ခန်းစားရမှာမဟုတ်တော့ကြောင်းကျမသိမြင်ခဲ့ပြီးဖြစ်တော့ကြောင်းပင်ခရီးသွားစဉ်လမ်းမှာမိษွေတွေအများကြီးရနိုင်ပုံအကြောင်းကိုအမျိုးသမီးကြီးတယောက်ဤတူတူရှင်းရှင်းစကားတစ်ခွန်းဖြင့်တည်ရနိုင်သည်သူအားကျမကဘလို့လဲတယောက်ထဲခရီးသွားမှာလားဟုအမတ်မထင်မေးမိသည်ကိုသူကဟင့်အင်းတယောက်ထဲရှိမှာမဟုတ်ပါဘူးရထားထဲမှာကို့အပြင်နောက်ထပ်လူတယောက်မှမပါတာမျိုးကျမတခါမှမတွေ့ဘူးဟုသူကတက်ကြွသောလေတန်းဖြင့်ပြန်ဖြေခဲ့သည်မှန်သည်ကမ္ဘာလောကကြီးဆိုတာလူစိမ့်တွေပြည့်နှက်နေသောနေရာတစ်ခုမဟုတ်ကြောင်းကျမယခုကောင်းကောင်းသိခဲ့ပြီဘယ်မြို့ဘယ်ရွာဘယ်နေရာမဆိုနှုတ်ဆက်စကားပြောသည်ကိုခံယူမိသူများအနှံ့အပြားရှိနေပါကြသည်အာနာပါနာကောင်းမငြိမ်ပါနှင့်ချင်းတို့ပြောင်းရွှေ့သွားတော့မည်ဆိုသည့်အခါအိနီးချင်းကောင်တူဆုံရှုံရခြင်းအတွက်ကျမတကယ်ပင်စိတ်မကောင်းဖြစ်ခဲ့မိသည်ထို့ကြောင့်လဲတို့နောက်တစ်ချိန်ပြန်ဆုံဖို့ငါမျှော်လင့်တယ်ကွာဟုသောစကားကိုထိုစဉ်ကကျမတကယ်လှိုင်လဲစွာပြောဆိုခဲ့ခြင်းဖြစ်ပါသည်သို့သောယခုသူကကျမတို့အရှိပိုင်းဘက်ကိုကားနှင်လာမည်သူကလေးတွေပါမည်ခွေးလဲပါမည်ကျမတို့နှင့်အတူနှစ်ပတ်သုံးပတ်လောက်နေရန်စိတ်ကူးသည်ဟုသောစာတစောင်ရောက်ရှိလာသည့်အခါကျမဘာလို့ရမယ်မသိအောင်အကြမ်းရကျက်သွားမိသည်ပြတနာကမိတ်ဆွေတယောက်ခဏတဖြုတ်အလဲလာသည့်အခါကိုတကယ်ဝမ်းသာမိတတ်တာမှန်တော်လဲတရက်မှာ24နာရီပတ်လုံးသူရှိနေမှာကြတော့သဘောမကျနိုင်တော့ကြောင်ဖြစ်သည်ပြီး Jane ဤသားလေးတွေမရက်မနာဆော့ကစားနေတတ်တာ Jane ကညစ်နက်တကောင်မှလာသည့် TV အစီအစဉ်ကိုနှစ်သက်ဆွဲလန်းတာပြီးတော့သူ့မွေးထားသည့်အိယာမဂျာမန်တူထိန်ခွေးကြီးပါလာမှာအရာတွေတွေးမိသည့်အခါကျမအကြီးအကျယ်ပင်တုံ့လှုပ်ချောက်ချသွားသည်သို့သောတုံ့လှုပ်တာကတုံ့လှုပ်တာတခြားပင်ဒီလောက်ရင်းနှီးသည့်မိတ်ဆွေတယောက်ကိုညှင်းဖို့ကြတော့အလွန်ခက်နေသည်သူနှင့်ပင်ကျမတို့လည်းသူတို့နှင့်တွေ့ရမှာဝမ်းသာနေပါသည်ဆိုသောစာတစောင်သာခက်မြန်မြန်ပြန်ချလိုက်မိသည်တကယ်ဆိုရင်ကျမသူကိုအမှန်အတိုင်းဖွင့်ပြောဖို့ကောင်းသည်ခဏတဖြုတ်တော့တကယ်လာစေချင်ပါသည်သုံးဘက်ကတော့များလွန်ပါသည်စသဖြင့်ပြောတင်သည်ပေါ့သို့တော့ဘာကြောင့်မပြောသလဲအများတကာနီးတူကျမလဲသူတပါအားညင်းဆန်ရမှာကိုမလိုလားတော့ကြောင့်ဖြစ်သည်သူတပါဤဆန္ဒနှင့်မိမိဆန္ဒဆန့်ကျင်ကွဲလွဲနေသည့်အခါမျိုးတွင်မိမိဆန္ဒကိုရွေးချယ်လိုက်ရမှာကျမလိပ်ပြားမလုံးမကိုဘက်ကအပြစ်ရှိနေသလိုအမြဲခံစားရတတ်ပါသည်စင်စစ်တပါသူအားကူညီခြင်းဟုသည်လုံဆောင်တဲ့လုံဆောင်အပ်သည့်လူမှုဝတ်တရားတရက်ပင်ဖြစ်ပါသည်။သို့သောထို့သို့ဆိုသဖြင့်လေ
ကျမတို့ထံတောင်းခံလာသူတိုင်းကိုကျမတို့ဤအချိန်နှင့်ဆွမ်းအားတွေခွဲဝေပေးရမည်ဟုမမှတ်ယူစေလိုပါ။သူတစ်ပါးအတွက်ဆောင်ရွက်ပေးမှုတစ်ခုဟုသည်ရိုင်းပင်ကူညီလိုသူတဦးကစေတနာအလျောက်လှူဆောင်ပေးခြင်းမျိုးဖြစ်မှာသာရင်းလှုပ်ရက်သည်အမှန်တကယ်ကျေးဇူးတင်ထိုက်သည့်ကူညီမှုစစ်စစ်တစ်ခုဖြစ်ပေမည်။အကယ်၍သူတစ်ပါးပြောလာသမျှကောင်းငြိမ်မည်။ပြီးတော့မှကိုယ့်ဘက်ကတကယ်စိတ်ရှင်းရှင်းလင်းလင်းပြည့်ပြည့်ဝဝမကူညီနိုင်သဖြင့်အပြစ်ရှိတယ်လို့ခံစားရမည်။ဒါမှမဟုတ်သူတစ်ပါးကကိုယ့်အပေါ်အခွင့်အရေးယူနေသည်ဟုခံစားနေရမည်။ဒါမှမဟုတ်မိမိကသာလှုပ်ပေးလိုက်ရသည်။ဘာကျေးဇူးမှမရှိဟုတွေးမိနေမည်ဆိုကတင်ကောင်းငိမ့်လွယ်နေပြီ။ကောင်းမငိမ့်တင်တာတွေငိမ့်မိနေတတ်နေသည်ဟုမှတ်ချက်ချရပါမည်။ဘလို့အကြောင်းမျိုးတွေကြောင့်အလွယ်တကူခေါင်းငိမ်မိရတတ်တယ်လဲစဉ်းစားကြည့်ရရင်1သူတပါးသဘောကြဖို့နှစ်သက်လက်ခံကြစေဖို့ကျမတို့အားလုံးပင်သူတပါးနှစ်သက်လက်ခံမှုကိုရရှိလိုတတ်ကြသည်အထူးသဖြင့်ပတ်ဝန်းကျင်အသစ်ရက်ွက်အသစ်တို့ရောက်ရှိကားစားအချိန်မျိုးအသင်းအဖွဲ့တစ်ခုတည်းဝင်ရောက်မိကားစားကာလမျိုးတွင်လုံခြုံနှွေးထွေမှုရလိုသောသဘောကြောင့်ကျမတို့ငကိုအရှိထက်ပိုပြီးသဘောကောင်းပြကျင်တကြသည်ဥပမာဆိုပါစို့အမျိုးသမီးငယ်တယောက်ကသူ့ကလေးကိုစူပောင်းနေကလေးထိန်ဌာနတွင်အနှံပြီးသည့်နောက်ဌာနအတွက်လည်းသူ့ဘက်ကအများကြီးပံ့ပိုးကူညီနိုင်ကြောင်းပြတာလိုသောသဘောဖြင့်အခြားအသင်းဝင်မိဘများထက်ပိုလင်ကာအထူးကော်မတီများရောတဏီကုံတန့်ရှင်းရေးလှုပ်အားပေးအဖွဲ့များတွင်ပါပါဝင်ရန်ကတိပြုခဲ့သည်သို့သောမနိုင်ဝင်တွေထမ်းသည့်အတွက်သူမမှာခေါင်းကိုက်ခြင်းစိတ်ပင်ပန်းစည်းရဲခြင်းများခံစားရတာသာအဖက်တင်သည်။ဘာမှအကျိုးထူးမလား။သူမတယောက်တည်းအလုပ်တွေအရန်လုပ်ပြနေသည့်အတွက်အခြားသူတွေအနေရအထိုင်ရခက်ကနေကလေးဒိန်းဌာနတွင်သူမကအပြင်လူတယောက်ဘဝ၌ပဲရှိမြဲရှိနေလေသည်။နေသူတပါစိတ်ထိကိုက်မှာစိုးရိမ်ခြင်းမိမိနှစ်သက်ခင်မင်သူတယောက်စိတ်ပြတ်ဝမ်းနေသွားသည့်အလုံမျိုးလောက်ရမှာအလွန်ခက်ခဲပါသည်ထို့ကြောင့်ဥပမာအဖျင်ခင်မင်သောမိတ်ဆွေတယောက်ကသူ့အိမ်မှာညစာစားဖိတ်သည်သို့တော်မိမိတို့နှင့်အတူအခြားဆုံးတွဲတွဲပါဖိတ်ထားသည်သည်အဲ့ဒီအတွဲကမိမိဘလို့မှတိမ့်ကြီးမခံနိုင်သည့်အတွဲဖြစ်သည်ဆိုပါစို့ဒီအနေအထားကိုအင်ရှင်ဇနီးမောင်နှံလဲတည်တန်တ၍တည်တည်ဖြစ်ရာညင်းမြီဆိုကညင်းနိုင်သည်သို့တော့အာနာသဖြင့်တင်လက်ခံလိုက်မည်ဆိုရင်နောင်ကြတော့တင်မလိုလားသည့်အာနာစရာစိတ်ပြက်ဝမ်းနည်းစရာတွေပဲကြုံလာရစရာရှိပေသည်3သူ့အပေါ်ကိုကျေးဇူးလေးရှိထားစေခြင်း၍အိမ်နီးချင်းကသူတို့မိသားစုခရီးရှည်ထွက်နေတော့ကြောင်ကလေးကိုအစာကျွေးထားပေးပါခြံထဲကပန်းပင်တွေရီလောင်းပေးထားပါစသဖြင့်အခုအညီတောင်းလာသည့်အခါကိုမိသားစုခရစ်စမတ်မှာခီးထွက်ကြလျင်အိမ်ကခွေးတွေအစာကျွေးပေးဖို့တပြန်တလှည့်အကူအညီတောင်းနိုင်မည်ဟုသောမျှော်လင့်ချက်ဖြင့်ခေါင်းငိမ်မိမည်ဆိုပါစို့မျှော်လင့်သလိုဖြစ်မလာသည့်အခါသင်အကြီးအကျယ်စိတ်ပြေရလိမ့်မည်ဒီအနေအထားနှင့်ပြောင်းပြန်တခါတရံကိုနှင့်ဘလောက်မှရင်းရင်းနှီးနှီးမရှိသူကသင်စည်းသွားနေတော့သင်ကလေးကိုသူထိန်ပေးမည်ဟုအလိုအလျောက်ဆန္ဒပြုလာမည်တင့်ဥယင်တဲ့စိုက်ပြိုးရန်မြို့ဥတွေအတင်းလာပေးမည်။တင့်တို့အိမ်သားတွေစားဖို့သူ့အိမ်မှာလုပ်သည့်ဂျယ်လီတွေယူလာပေးမည်ဆိုပါစို့။တတိသာထားပြီတော့ဟုပြောခြင်းသည်။ကိုဘက်ကရုပ်ဝတ္ထုအားဖြင့်လားဒါမှမဟုတ်စိတ်ပင်ပန်းရမှုဖြင့်လားတနည်းနည်းဖြင့်ပြန်လှန်ပေးဆက်ရမည်အရာတစ်ခုခုတနည်းသူတောင်းဆိုလာပေးမည်။အဖေကြောင့်သူတပါးအားညှင်းဆူတက်ဖို့လိုအပ်ပါသည်နီ။မိမိစိတ်ဆန္ဒမရှိဘဲခေါင်းငိမ့်မိသည့်အခါတိုင်းစိတ်ထဲတွင်တအုံနှွေးနှွေးအကျိတ်အခဲလေးတွေစူဝေးမိတတ်ခြင်းကြောင့်ဖြစ်သည်သူ့ကိုမကြည်နက်သလိုကိုကိုကိုမကြည်နက်သလိုဒေါသကဘသူစီဥတီရမဲမသိထွက်ပေါက်တေးတေးချာချာမရှိသည့်အခါခေါင်းကိုက်ခြင်းအစာအိမ်နာဖြစ်ခြင်းစိတ်ဓာတ်ကျခြင်းတို့မှသည်ခန္ဓာကိုယ်အနှံ့အရေးပြားမှအင်ပြင်အဖုအပိန်ထွက်ခြင်းများအထိစိတ်အကြောင်းရင်းခံဝေဒနာမျိုးစုံခံစားလာရတတ်သည်တိတိချာချာအကျိုးတင်အကြောင်းတင်စဉ်စားညှင်းဆို့လိုက်သောစကားတခွန်းသည်မိမိမှလည်းမိမိသဘောအတိုင်းဆုံးဖြတ်လုပ်ကိုင်ခွင့်ရှိကြောင်းတဏီတလန်ပြတာရာရောက်ပေသည်ဘယ်အတိုင်းအတာအထိသာမိမိရရောသဘောကောင်းနိုင်ကြောင်းသို့မဟုတ်ခံနိုင်စွမ်းရှိကြောင်းပြတာရာခြင်းကိုရှက်ရွံ့စရာမလိုပေကိုကျိုးဆွလွတ်ခြင်းကိုမိမိတသက်သာမူဝါဒအဖြစ်
ချမှတ်ဆောင်ရွက်နေသောပုဂ္ဂိုလ်တွေရှိပါသည်ဒီလူတွေ၏စွန့်လွတ်နိုင်မှုစွမ်းရည်ကိုလေးစားရပါမည်မုံမြတ်တန့်စင်သောဆောင်ရွက်ချက်များကိုလည်းဂုဏ်ပြုရပါမည်သို့သောတစ်ဖက်မှကြည်လင်မှုဒီပုဂ္ဂိုလ်တွေသည်မိမိတို့ကိုယ်ကိုပုထုဇဉ်လူသားဟု၍ထဲ့သွင်းမစင်စားသည့်သဘောရှိနေပြန်သည်တစ်ဖက်တွင်သူတို့သည်သူတို့ကူညီနေကြသူများထက်ပို၍ကြီးမြတ်နေသောပြုမှုနေထိုင်တတ်ကြတော့လေတစ်ဖက်၌မူသူတို့ကိုသူတို့ထိုသူများလောက်မထိုက်တန်သူအကျိုးခံစား권မရှိသူများအဖြစ်ရှုမြင်သတ်မှတ်ထားကြသောသဘောမျိုးဖြစ်နေသည်သူတို့ဤအချိန်နှင့်စွမ်းအားများသည်လဲဘာမှအရေးမကြီးဟုဆိုနေသရောင်ပင်စင်စစ်အမှန်တကယ်တကိုယ်ကောင်းစိတ်မရှိပါဘူးဆိုသောပုဂ္ဂိုလ်များသည်လဲသူတပါးအားချစ်ခင်ကျင်နာသလိုမိမိကိုယ်ကိုချစ်ခင်ကျင်နာမှုရှိရပေမည်ကျွန်တော်တို့ဤအိမ်ဤချင်းအားလူသားတဦးအဖြစ်တိမှတ်ချစ်ခင်ခြင်းသည်ကောင်းသောအကျင့်တစ်ခုဖြစ်သည်ဟုဆိုလျင်လူသားတဦးပင်ဖြစ်သောကျွန်တော်ကိုယ်တိုင်အားတိမှတ်ချစ်ခင်ခြင်းသည်လည်းမကောင်းသောအကျင့်မဟုတ်နိုင်ကောင်းသောအကျင့်တစ်ခုသာဖြစ်ရပေမည်ဟု၍စိတ်စည်းစိမ်မှုပညာရှင်ကြီးအဲရစ်ဖရန်ကဆိုခဲ့ပူသည်စဉ်းစားချမှတ်ကြည့်ရလျင်မလေးမစားအာမနာပါမနာအကူအညီတောင်းခြင်းမျိုးတင်ဒီကိုကုံတိတ်ခါနှင့်ကိုရက်တည်နေသောပုံကိုတရားဖြစ်သည်သူတပါလက်တူလက်တောင်းခိုင်းเสียမဟုတ်တင့်ကိုပိုင်ကားသည်လည်းအများသုံးပို့ဆောင်ရေးရင်မဟုတ်ဆိုပါစို့တင့်မိတ်ဆွေကညာကြီးမင်းကြီးထွန့်မြည်လေးရင်နှင့်ခရီးသွားเสียရှိသဖြင့်လေးစိတ်လိုက်ပို့ပေးစမ်းပါဟုခေါ်မည်ဆိုပါစို့သူမိခင်ဆုံးသဖြင့်သူမဟုတ်သူဖခင်အသေးအတန်ဖြစ်သဖြင့်အပူတပြင်းတွားရခြင်းမျိုးဖြစ်ပါကမိမိမှာတခြားအရေးကြီးကိစ္စမရှိပါကမိတ်ဆွေတယောက်အနေဖြင့်ကိုကပင်လောကဝိပုကလိုက်ပို့ပေးသင့်၏သို့သောတာမန်သူ့အလုပ်ကိစ္စနှင့်သူသွားခြင်းမျိုးဖြစ်ပါကသူ့ဘာသာတက္ကစီနှင့်သွားလျင်ရနိုင်ပါလျက်မိမိကိုအကူအညီတောင်းခြင်းမှာအာဏာမှုမရှိသည့်သဘောဖြစ်ရာမိမိကလိမ့်လိမ့်မှမှညှင်းဆန်နိုင်ရပေမည်မိမိတန်ဖိုးထားသည့်ကျင့်ဝတ်စည်းကမ်းများကိုဖောက်ဖျက်သည့်တောင်းဆိုမှုမျိုးဥပမာမိတ်ဆွေတယောက်ကသူတို့လင်မယားကွာရှင်းလိုသည့်အမှုတွင်သူ့ဘက်ကအကတိလိုက်၍တက်တီထွက်ပေးရန်အကူအညီတောင်းသည်ဆိုပါစို့သူအတွက်မိမိအားလူရှိသူရှိတွင်မူသားစကားဆိုခိုင်းသည့်ရင်းကိစ္စမျိုးကိုမိမိကအာနာလိုက်ရောစရာမလိုပေထိုနည်းတူတက္ကသိုလ်ကောလိပ်ရောက်နေသည့်တမီးကအပြင်တွင်ရီးစားနှင့်တွဲနေခြင်းတားဖြစ်သူကမိမိသဘောမကျသည့်ခက်ဆူဆူလူငယ်များနှင့်ဆက်ဆံပေါင်းသင်းနေခြင်းမျိုးကိုကောင်းစွာမကုကဲနိုင်မီတီးခန့်စောင့်ကြည့်နေရသည်ဆိုပါစို့တိသာတိစေမမြင်စေနဲ့ဆိုသည့်အတိုင်းအတာထက်ကြော်လွန်ကရီးစားကိုအိမ်ခေါ်လာခြင်းမိဘရှိမှဆေးလိပ်တောက်ခြင်းစသည်တို့အားအလျှော်ပေးရန်မလိုမိမိအရေးအဝါသားအောက်တွင်နေထိုင်စဉ်မိမိစီမြင်စီကံအတိုင်းနေထိုင်အောင်ထိန်းကုပ်မှုပြုရပေမည်သူလောက်ရမည်ကိစ္စကိုကိုခိုင်းလာခြင်းမျိုးဥပမာသားကသူ့အတွက်မုတ်ဖိုးအပူရအောင်ဆိုပြီးတည်င်းစာပို့ခြင်းမုတ်ပို့ခြင်းတို့လိုလူငယ်လေးများလှုပ်သည့်အလုပ်တစ်ခုခုကိုသူ့သဘောအလျောက်လှုပ်သည်ဆိုပါစို့သူနေထိုင်မကောင်းသည့်နေရက်တွင်မိဘကသူ့အစားဝင်၍လှုပ်ပေးရခြင်းမှာအကြောင်းမဟုတ်ပါမိဘ၏မေတ္တာနှင့်ကျင်နာမှုကိုပြသောအပြုအမူတစ်ရက်အဖြစ်နှစ်သက်ဖွယ်ဖြစ်နိုင်မှာ၏သို့သောသူ့မှာလပတ်စားမီးဝဲနှီးနေ၍သို့မဟုတ်ចောင်းဘော်လုံးအသည့်မှာအရွေးခံရအောင်အားဆိုင်လေ့ကျင့်ခြင်း၍ဟူသောအကြောင်းများဖြင့်သူအလုပ်တာဝန်ကိုလွှဲအပ်လာလျင်ကမိဘများအနေဖြင့်ညှဉ်းဆန်ရပေမည်အလုပ်တစ်ခုကိုကိုယ်တိုင်ကင်တွယ်နိုင်ထမ်းရွက်နိုင်မှသာတာဝန်ယူနိုင်မနိုင်သည့်ဝန်ကိုအစာကလေးကမထမ်းရန်ပြက်ပြက်သားသားပြောထားဖို့လို၏သူမစင်မစားတာဝန်ယူလာသည့်ကိစ္စသူ့ဘာသာမဖြေရှင်းနိုင်သည့်အချိန်မိဘကအလွယ်တကူဝန်ကူညီပါကမနိုင်တနိုင်အလုပ်တွေကိုသူများအားကိုနှင့်တာဝန်ယူတတ်သည့်အကျင့်ကြီးဆွဲသွားနိုင်ပေသည်မိမိကြိုးကြောင်းတင်စွာစဉ်စားထားသည့်ဦးစားပေးအစီအစဉ်နှင့်ဆန့်ကျင်နေသည့်တောင်းဆိုမှုမျိုးဥပမာတင်ကမိသားစုကျန်းမာမှုတိုက်တိုက်ဝင်ဝင်ချစ်ချစ်ခင်ခင်ရှိမှုတို့ကိုတန်မိုးထားသည်ဆိုပါစို့တာသမီးထဲမှာတဦးတယောက်ကပိုခဲ့ပြီးအခွင့်အရေးတောင်းခံတာမျိုးကိုတင်ညင်းရပေမည်အလားတူပင်သမီးကကြောင်လေးတကောင်အယံမွေးကျင်နေသည်တကြည်ကြည်ပူဇာနေသည်ဆိုပါစို့တာမန်အားဖြင့်ဆိုရင်မလိုက်ရောနိုင်စရာအကြောင်းမရှိပါသို့တော်မိခင်မှာပန်းနာရင်ကျက်ယောဂအခန်းရှိသည်ကြောင်နဲ့ခွေးနဲ့နိနိကကရလျင်
ရှင်ကျက်ချင်တတ်သည်ဆိုကသမီးကိုမတောင်းဆိုဖို့တားမြစ်ရတော်မူဖြစ်သည်မိမိကောင်းငိမ့်လိုက်ပါကဆက်ဆက်နေသည့်တခြားသူများမှာအနောက်အရှက်ဖြစ်သွားနိုင်သည့်ကိစ္စမျိုးဥပမာတင့်မိပါများကတရက်တရွာမှာရှိနေကြသည်ဆိုပါစို့သူတို့ကတင့်မိသားစုတစ်ခုလုံးကျောင်းပိတ်ရက်တွင်အလဲလာကြရန်လှမ်း၍ဖိတ်ခေါ်သည်ဆိုပါစို့တင့်အနေနှင့်ညှင်းဆန်ရခတ်ပါလိမ့်မည်သို့သောအကယ်၍ကလေးတွေကကျောင်းပိတ်ရက်အတွက်အစီအစဉ်တွေသူတို့ဘာသာကြိုတင်ချမှတ်ပြီးပြင်တန်တရွေလဲပြင်ဆင်ပြီးဖြစ်နေပြီဆိုကမိဘများအားဒီနှစ်အဖို့တော့အခက်အခဲရှိကြောင်းတောင်းတပန်ပန်တင်ညင်းဆန်ရတော်မည်တစ်ဖက်ကိုညင်းပယ်ရန်ဝင်လေး၍ခေါင်းငိမ့်လိုက်မိလျင်ငကိုသဘောတူပြီးသားကြံတစ်ဖက်ကိုဂတိဖြတ်သလိုဖြစ်ပေမည်ကောင်းပြီညင်းတော်မည်ဆိုပါစို့မိတို့ညင်းမည်နီတတိပြုစရာအချို့တင်ပြပါမည်၁ညင်းမီဆိုရင်ရှင်းရှင်းလင်းလင်းညင်းပါတစ်ဖက်သားအားမျောလင့်ချက်တွေပေးမနေပါနဲ့ရင်းနှီးသောလူကြီးမိဘတယောက်ကตาရေးနာရေးအသင့်အတွက်လှုပ်အားပေးရန်မြစ်တာရက်ခံသည်ဆိုပါစို့ဟုတ်ကဲ့အချိန်ရမလားတော့မပြောတတ်ဘူးနည်းနည်းကြည့်ပါအောင်မယ်စသည်မရှင်းမလင်းစကားမျိုးမဆိုပဲဟုတ်ကဲ့လှုပ်ချင်ပါတယ်ဒါပေမဲ့ဒီလတဲတော့လုံးဝမအားလိုပါဟူသောစကားမျိုးတိတိကျကျပြောတင်ပါသည်နှစ်ဘာကြောင့်ညင်းပယ်ရခြင်းဖြစ်ကြောင်းအမြဲအကျိုးတင်အကြောင်းတင်ရှင်းပြနေစရာမလိုပါသူတစ်ပါးကတစုံတရာတောင်းတိုင်းခေါင်းငိမ့်စရာမလိုပါတင့်မှာညင်းပယ်ခွင့်အပြည့်အဝရှိသည်ရေဘူးရပြောရလျင်သူ့မှာရှိသည့်တောင်းဆိုခွင့်ဆိုသည့်ထက်တင့်၌ရှိသည့်ညင်းပယ်ခွင့်ကပိုပါသည်ထို့ကြောင့်အထူးသဖြင့်သူတစ်ပါးကတန်ယုံတင့်ယုံထက်ပို၍တောင်းဆိုလာသည့်အခါမျိုးတွင်ဘာအကြောင်းပြချက်မှပေးမနေပဲတူတူရှင်းရှင်းပင်ညင်းပြလိုက်နိုင်ပါသည်ဥပမာကလေးများကရုပ်ရှင်ကြည့်ရန်ပူဇော်သည်ဖြင့်လိုက်ပုံမီဂတိပေး၍ထွက်ခဲ့ပြီးကားပေါ်ရောက်ခါမှတယောက်ကတရိတ်ဆန်ယုံသွားခြင်းသည်တယောက်ကဘဲကုံတိုက်မှဘာဝယ်ပေးပါစသည်ဖြင့်ပူဇော်ကြကြီးကြကြမည်ဆိုပါစို့ကဲရုပ်ရှင်သွားမလားမသွားဘူးလားမသွားဘူးဆိုရင်အိမ်ပြန်မယ်တခြားမဆိုင်နာတွေဘာမှပြောမနေနဲ့ဟူ၍အပြက်ညင်းလိုက်လျင်အာလုံးညင်သွားကြမည်ဖြစ်သည်၃ညင်းပယ်စကားဆိုရ၌စိတ်မရှိတန်းဒေါသတန်းမပါအောင်တတိပြုတင်သည်အပြက်ညင်းသည်ဆိုရ၌လေတန်းမစရာမလိုပါနုနုညံ့ညံ့တိမ်တိမ်မွေ့မွေ့နှင့်ပင်တစ်ဖက်သားနောက်ထပ်ဇောတကမတက်နိုင်အောင်ညင်းဆန်၍ရပါသည်ဒီလိုညင်းပယ်တတ်ပါကတစ်ဖက်လူလည်းမကြေနပ်မဖြစ်မိမိမှလည်းဒီအတွက်စိတ်အနှောက်အယှက်ဖြစ်ရခြင်းကင်းပေမည်လေအပြန်ညင်းရန်မတင့်သည့်အခါမျိုး၌အစာထိုးရန်နီလန်းတစုံတရာရှာဖွေပေးနိုင်သည်ဥပမာတင်ညမကလှမ်းဖုံဆက်ပြီးသူ့မှာအပြင်ထွက်စရာကိစ္စတွေများလာသဖြင့်သူကလေးတွေတမနဲ့ထိန်ထားပေးရန်အကူအညီတောင်းသည်ဆိုပါစို့ဒီမနဲ့တော့မဖြစ်ဘူးကွယ်ဟုချက်ချင်းညင်းလိုက်ရင်ကိစ္စပြီးတော့လဲတစ်ဖက်သားစိတ်ထိခိုက်စရာဖြစ်လိမ့်မည်ဒီအခါမျိုးတွင်အေးကွယ်ငါလဲကူညီချင်ပါတယ်ဒါပေမဲ့ငါမှလည်းအပြင်ထွက်စရာတွေအများကြီးရှိနေတယ်။ဒီလိုလုပ်ပါလား။နင့်အပြင်မှာဘာတွေလုပ်စရာရှိလဲ။ငါထွက်တုန်းတပါးတည်းလုပ်လို့ရတာတွေငါလုပ်ပေးခဲ့မယ်။စသဖြင့်တဏီတလန်အကြံပေးပါကအဆင်ပြေနိုင်ပေသည်။အရွယ်ရောက်တော့ယောက်ျားမိန်းမမှန်လျင်မိသားစုမိတ်ဆွေတင်ကဟရက်ဆွေရက်မျိုးစသည်တို့အတွက်တာဝန်ဝတ္တရားတွေရှိလာကြစမြဲဖြစ်ပါသည်။စိတ်ဓာတ်ရင့်ကျက်ပြည့်ဝသူမှန်လျင်ထိုဝတ္တရားများကိုကြည်ကြည်ဖြူဖြူထန်းဆောင်တက်ကြစမြဲလေးဖြစ်ပါသည်မိမိအတွက်အကျိုးတစုံတရာမမျှော်ကိုပဲဆောင်ရွက်လိုက်သောအရာတစ်ခုကတခါတရံ၌မိမိအတွက်အလွန်တန်ဖိုးရှိသည့်အတွေ့အကြုံထူးတရက်ဖြစ်လာတတ်ခြင်းကိုလည်းကြုံဘူးသိဘူးကြပါသည်သို့သောတစုံတရာကိုကူညီမည်ဆိုရ၌အခုအညီပေးမည်ပုဂ္ဂိုလ်ကိုယ်တိုင်ကကူညီနိုင်လောက်သောအနေအထားပြည့်ပြည့်ဝဝရှိမှသာသူတပါအတွက်တကယ်ထိရောက်သောအထောက်အကူမျိုးပေးနိုင်မည်ဖြစ်ကြောင်းအရွယ်ရောက်သူတိုင်းသဘောပေါက်ကြပါသည်တနည်းဆိုရသောမိမိကိုယ်တိုင်၏လိုအပ်ချက်တွေပြည့်စုံအောင်ဆောင်ရွက်ရေးသည့်ပင်လူတိုင်းအတွက်ပထမဆုံးတာဝန်ဖြစ်ပါသည်ဘယ်အတိုင်းအတာအထိရင်းနှီးပွင့်လင်းကြမည်လဲရင်ထဲရှိသမျှဖွင့်ဟလိုက်ခြင်းသည့်ဆန္ဒကိုတတိထားထိန်ချုပ်ပါအလုံးစုံသိရခြင်းကြောင့်နှစ်ကိုတစ်စိတ်ဖြစ်မလားဝေးကွာသွားစရာအကြောင်းသာပို၍များပေသည်ကျွန်တော်ချစ်သူသည်ဘလို့အရေးအချင်းမျိုးနှင့်ပြည့်စုံသူဖြစ်ရမည်လဲ
လူပြိုပအရွယ်လောက်တုန်းကကျွန်တော်မကြခဏစဉ်းစားလေးရှိခဲ့သည်သူများတကာစဉ်းစားနေကြအတိုင်းရုပ်ချောရမည်ဉာဏ်ပညာရှိရမည်သိမ့်မွေ့ကျင်နာရမည်ဆိုတာတွေလည်းပါသည်သို့သောသူများထက်ထူးကဲ့စွာကျွန်တော်အရေးတကြီးသတ်မှတ်ထားသည့်အရေးအသွေးတစ်ခုကကျွန်တော်ကိုနားလည်တရားမည်ဟု၍ဖြစ်သည်ဘာတွေနားလည်တရားမည်လဲကျွန်တော်စိတ်ဆန္ဒတွေခံစားချက်တွေမှန်သမျှနားလည်တရားမည်ကျွန်တော်မျှော်မှန်းချက်တွေကျွန်တော်အလိုလားဆုံးအရာတွေကျွန်တော်ထံမှသူကြားသိရမည်အတွင်ဆုံးအနက်ရှိုင်းဆုံးအတွေ့တွေသူနားထောင်ရမည်အကောင်းတွေကြီးပဲလားမဟုတ်အဆိုးဆုံးခံစားချက်တွေအခါတီဆုံးအတွေ့တွေစိတ်ပြက်ဒေါသထွက်မှုတွေကျွန်တော်စိုးရိမ်ကြောက်ကြတွေတောကတွေလောဘတွေအာဃာတတွေအဲ့ဒီဟာတွေအလုံးပါတီကြားနားလေသဘောပေါက်ရမည်အဲ့ဒါလို့သို့တော်သူ့ကိုယ်သာနားလေခိုင်းသည်ကျွန်တော်ကိုယ်တိုင်ကတော့သူပြောသမျှတွေနားထောင်ကသူ့ကိုနားလေဖို့ဆိုတာမျိုးရောင်ရွေ့ပင်မတွေ့မိခဲ့ကျွန်တော်သူ့ကိုစိတ်ကူးနဲ့မှန်း၍ချစ်နေခြင်းသည်ကျွန်တော်ကောင်းတာတော်တာတွေသာမဟုတ်ရှိသမျှကျွန်တော်အပြစ်အနာအစာတွေကိုပါတိကာတိလျက်နဲ့ကျွန်တော်အားနှစ်သက်လက်ခံနေမည်သူမို့လို့ဖြစ်၏တို့တော်ဆိုခဲ့သည့်အတိုင်းကျွန်တော်အစီအစဉ်တဲတွင်သူ့အပြစ်အနာအစာတွေကိုကျွန်တော်ကနားလေခွင့်လို့ဖို့နှစ်သက်လက်ခံဖို့ဆိုသည်ကလုံးဝမပါဘီစင်စစ်စိတ်ထဲရှိသမျှဖွင့်ဟလိုခြင်းဟူသည်မရင့်ကျက်ခြင်းလက္ခဏာတစ်ခုဖြစ်တဲ့ကဲ့သို့တကူကောင်းဆန်သည့်သဘောလေးလဲဆွတ်လျက်ရှိသည်ဟုဆိုခြင်းသည်သို့သောငယ်ရွယ်သူသာမဟုတ်အရွယ်ရောက်ပြီးသူကြီးရင်သူအတော်များများပင်သူတို့ရင်ထဲကဒွိဟာတန်တရာတွေစိုးရိမ်တော့ကတွေကြားနာရသူအတွက်စိတ်ချမ်းသာစရာမရှိသည့်အတွေ့တွေခံစားချက်တွေကိုအရင်နည်းဆုံးလူတဦးထံတွင်တော့ဖွင့်ဟသင့်သည်သို့မဟုတ်ဖွင့်ဟပိုင်ခွင့်ရှိသည်ဟု၍မှတ်ယူတတ်ကြသည်ကျွန်တော်ကတော့ဒီသဘောထားမှားသည်ဟု၍ပဲဆိုခြင်းပါသည်မိမိချစ်တော်သူမိမိအားချစ်တော်သူတို့ကိုရှင်တဲရှိသမျှအလုံးစုံဖွင့်ဟတာမျိုးမလုပ်သင့်ပါတဦးအပေါ်တဦးချစ်ခင်နှစ်သက်ကြသည့်လူသားနှစ်ဦးအကြားတွင်လည်းရင်းနှီးပွင့်လင်းမှုသည်အတိုင်းအတာအကန့်အသတ်လေးတော့ရှိမှာဖြစ်ပေမည်ဤဒီမှာနှစ်ဦးနှစ်ဖက်လုံးအတွက်အကျိုးအတွက်ဖြစ်၏အတိုင်းအတာမဲ့ပွင့်လင်းမှုများသည်တခါတရံ၌ရင်းနှီးချစ်ခင်ခြင်းသဘောထက်မိမိရင်ထဲပေါ်သွားစေလိုသောဆန္ဒကပိုကဲနေတတ်သည်မြုံထားသောစကားတခွန်းကိုဖွင့်ချလိုက်သည့်အခါပြောသူ၌ပေါ်သွားတော်လဲကြားရသူအဖို့မူသူ့ဝင်ထုတ်ကြီးကိုလွှဲပြောင်းယူလိုက်ရသလိုဖီစီးလေးလံသွားတတ်သည်ထိုပွင့်လင်းမှုမျိုးကိုတကူကောင်းဆက်မှုတစ်မျိုးဟုဆိုရလိမ့်မည်ထို့ကြောင့်ပင်ရှေးခေတ်ယဟူဒီပညာရှိဖုံးတော်ကြီးတစ်ပါးကသင်ဤလျှွက်ချက်သည်သင်ရင်ထဲနှလုံးသားထဲတွင်ဖီစီးလျက်ရှိသည်ဖြစ်အံ့တပါသောသူဤနှလုံးသားသည်ကိုထိုလျှွက်ချက်ဤဖီစီးမှုတန်းကိုအပေသို့ခံနိုင်ပါမည်နည်းဟု၍မိန့်ကြားခဲ့ခြင်းဖြစ်သည်အိမ်တောင်ရေးဖောက်ပြခြင်းဒီကနေ့ခေတ်လူသားများမိမိအရင်နည်းဆုံးအချစ်ခင်ဆုံးပုံကိုအပေါ်ပွင့်ပွင့်လင်းလင်းဖွင့်ဟခြင်းတတ်သည့်အကြောင်းရက်တစ်ခုကမိမိအဖို့ဤနောက်ွယ်၌မိမိဖောက်ပြခဲ့သည့်ကိစ္စဖြစ်၏တစ်ဖက်သားမှအပြင်းထန်ဆုံးခံစားရမည့်အရာကိုမှဖွင့်ဟလိုခြင်းပင်ယောက်ျားဖြစ်စေမိန်းမဖြစ်စေအိမ်တောင်ဘက်မဟုတ်သူတဦးဦးနှင့်ဖိုမကိစ္စပတ်သက်မိပါကဖောက်ပြန်မိသည့်အပြစ်ဒဏ်ကိုမိမိဘာသာအမြဲကြိတ်ခံနေရတတ်သည်ယောက်ျားအတော်များများပင်မိမိကျူးလွန်ထားသည့်အမှုကိုဇနီးတဲ့တနီးနီးတည်သွားပါစေဟုသောဆန္ဒမျိုးရှိတတ်ကြသည်သူတိသွားလျင်ဖွင့်ဟဝင်ခံလိုက်မည်ပြီးခွင့်လွတ်ဖို့တောင်းပန်မည်အဲ့ဒါလို့ဆိုလျင်သူလျှွတ်လျွတ်ဝဲဝဲကျူးလွန်နေသောပြစ်မှုကြီးအတွက်တကိုယ်တည်းအတွင်းကျိတ်ခံစားနေရသည့်စိတ်ဖိစီးမှုဝေဒနာတွေလျော့ပါပျောက်ကွယ်သွားမည်အဲ့ဒါလို့သို့တော်သူ့အဖို့ကလွယ်သည်သူ့အရှုပ်ထုပ်ကိုဇနီးတယ်လက်ထဲလွှဲပြောင်းပေးလိုက်ပြီးနောက်တွင်သူ့မှာဝင်ပေါ်သွားသည်ဇနီးတယ်ခမားအဖို့မူဒီအထုပ်ကြီးဤဖီစီးလေးလံမှုတန်းကိုတောက်လျှောက်ခံရလေတော့သည်အိမ်တောင်ရေးပြဿနာများညှိနှိုင်းဖြေရှင်းပေးသည့်အတိုင်ပင်ခံပုဂ္ဂိုလ်တဦးကဇလန်းတပုတ်ပြောပြသည်အမျိုးသမီးငယ်တယောက်မှာအိမ်မြေအယောင်အဝယ်လုပ်ငန်းဖြင့်ကြီးပွားအောင်မြင်နေသူတဦးကိုလက်ထပ်ထားသည်ခင်မွန်းတဲ့က30ကျော်အရွယ်လင်မယားဆက်ဆံရေးကနှွေးထွေးပြီးအရာရာလဲပြေဆုံးသည့်ဖြင့်သူတို့အိမ်တောင်မှုဘဝကတကယ်ပင်ချမ်းမြေခဲ့သည်
ตัวนี่บ้างอาจารย์จะไปเดินมาหรอขึ้นมอเตก้าตัวเลี้ยวแหวนมีตีท่าตัวอาจารย์จะคู่ตัวมาอาพูดหาเปลี่ยนสุดีลงเกตัวล่าอาจารย์จ้าก้าเอาเลิกเกี่ยวกับเพียงขยี้ตัวเองมีตั้งมีเดียวเนี่ยลงจูมีเกตีตัวจ้าเสียมาหูเสกุสูรีลงว่าปีเป็นเนบีสาธิเพียงที่ไม่มาเนี่ยเสรีเว่ตัวเสียเทมาป้าอายุป้าแข้งซาจะมาเลยไม่ใช่หรอเสกุเกี่ยวกับพี่ตีอาจารย์ ตู้เสียมาก้าตู้ก็ขึ้นรถไปจ้างแม่ดีนางกูตีลูกมาพิเศษยาบุตู้อาม่าแค่ดีสาธิเพียงไม่มากูเปล่าดีตีลูกก้าตู้ตีลูกยังพูดลายยาแต่เพียงอันยาจีปอดตัวจ้าตีลูกเปล่าลายเช่นจ้าตู้รู้เลยไหมยาจะเข่งอาเธอปู่ยืนเช่นนี้ปุ่นเลี้ยตัวจ้าดีหูตู้ยังจีจ้าเลยอาจารย์เป็นแค่ปู่กูอาเปล่าสูเกดีเส้นเส้ตู้อายุอาสาลงว่ามาเลยดี มีดีสิบปีหน้าฉันก็ไม่สู้ตัวอาม่าดีหูเว่ไม่ใช่ชาจามีพี่อีอาจารย์มูเช็คเหงาจะเช่าลงตายาจะมีลากเกดีตัวเองดาวดีทุกเกษาโกตัวเพื่อนเปล่าลายดีหน้ามาสายเว่เพื่อสิยูนันตัวเกียดตัวจางพี่อีอามิวต์มีอีสิเทเรนแต่ตายามยาสู้ยังเจ้าจามยามาเปียเช่าแรงจีสู้ลากเกดีงาฮะโฮไม่มาแล้วเสวนซาเซียมาเกาหลุลาสุรามิวตัวมาจากขนาดด้วยดี ลงงานกิสานเนี่ยเขมรเดชด้วยสงสารนิยติไม่มาเมียกูแต่เดียมีสิเพียงจีนมีลาดีจำอยู่จะอยู่ตัวเขมรเดชคิดถอดใจอามิวมิวเรียดด้วยกันตัวปูแบนดีเขมรเดชอีพูดหาวิ่งแข่งจะจ้าตัวมาอัดแหวนยิ่งจะมูเปียเขียลีดีกูกิสากูจ้าวันอยู่บ้าลูเรดีมีมีชิดต่อตัวมียาเสียมาเช่ามาตาพิเศษมีพูดหาวิ่งแข่งมูมิวอเปียจ้าวพิเรจัดนี้ อธิการพบยาเกดีเขมรเดดีตัวเนี่ยตัวจะนิจามาป้าอาจารย์สีมาไม่ท้าลูกหูโตสีดนาสีแม่เนี่ยตัวเลี้ยวเชโก้พูดหาเกดีหูโซมีละเองดาวยี่อาจารย์เป็นแกปกูการอโทโตมิยูซาบีตัวอีพูดหาเปียวโซมูดีเช่นเจตโตอพิอุโมมะโฮสันนิเดอปอชิคเคนเจนาดีและคณะเดียเลมะโฮบีตัวโทโตพูดเปียวเจนดีสันนิเดอากาย มีอะไรก็จะเกิดขึ้นมาเช่นสัญญาอ่ะงาเป็นเล่าสู่ทะเลที่บีเรน่ะมีเช่นไหนเดี๋ยวล่ะจี้อาเอาไหมหูสู่ไล่ต่อตบเตะยาวไปดีเอเกย์ยืดตัวสันนิษฐานไปจะเกิดเจน่ามุชิมีตัวเป็นก้าเช่นเจ็บปีวาตอมีตาเดียชิมีสุก้าตัวอาม่าอีแตงกูสันนิษฐานแค่เสียมีมั่วจ้าฮะงาจูหลงเกเรอาม่าไปงาจังพิจเตสิตุกากูงาตาเขย่ามาไปงาเย็นเดียบอตัวไป ตุกขมยาสิเป็นแม่สิ่งยิ่งชามิสกามิวงามเปียวเต็มบุที่เกษางาที่รู้เว่มีตีทายาลิเมหุยเส้นสานาเลตมีพิจิตรไม่สวยจริงเช่นนี้ลงจริงเจ้าจ้าไม่มารู้อีชิเช่นมีตาเกษานี้ดูไม่สวยอปังอตินจริงเช่นนี้เขมมุโรดีเลยปุ่นเล่มหมุนลงเกตอคาเปียสีตัวไหนตีตบอชิดีลู่จริงเขียนเว่อจวนตีเส้นตีโซตโลพิลาตีอคา ที่ยากูจะยาวแห่งสังปารานิสยามาลูอพยพอสูนายเล่อหลงอเมตัวเตยเทิงชงนิบูมาลูกูเป็นกูมูฮันอาจารย์เป็นลุลเล่ปอบาจ้าเสสันเปาเตนนายจ้าตะเพียงอหลงจำบูชิบาดีตัวต่อลุลเล่มูโรมีดีอาจารย์อาเตนากาวดีลงเกลาดีอาคาพยายามไปดารีพิบีทุกข้ายาวจะบาดีไม่สวยรวยกูมิมีอีอาจารย์เยี่ยมยามิมีบาตาอหลงอาจารย์พูดเปลี่ยวมีเลี้ย นาวจามาจะเซ็งเซ็งด้วยกันเอ็ดดี้ลูเรโกเป็นเชิดตะลูมจีนนั่นเชิดตะลูแค่ซาญาจะดีแต่ยันนี่จ้าตัวไม่สวยเลยดีเอ็ดดี้ปงเซมยูเพียงเชนนี่มูเปียเปียตัวไหนจ้าตัวตบอชิบาดีจะข้ากันสายตุดีอเมริกันมีตั้งมีมีอีลุงมูบอกว่าเจตนาเมียอาจารย์ซาจะเอาใจตายเองเช่นเลมียาสุจ้าเซ็งไม่สวยมีตั้งมีตัวแทนมาซาเชจิจะสาวยาบาดี ทุกสายตัวมาอีกูยี่กูรามยาสิแค่จะมุมยาโกไม่ยอมจีนายละอ่างปุ่นปุ่นเลนเลนจีเชต้าพอบยาทาดีตัวมาบอกว่ากูตัวมาอันลุงอจูตนากระยุนาตันนิมิติจะคู่ต่อหน้าเรนเซียนเปียนเปียทายุยยี่แก่เจียนพี่ยาอุปมาตัวตาตมีมีเนี่ยเป็นแต่เลี้ยงที่กะลิมยาโกมุ่ยแก่มีเจียนอจวัลลุงอเมนเอาตายาดีเซียนยาไม่จากขนาดพี่ปอมีจ้าที่กะลิรวยดีตัวอจวัลเซียนเปียเสียแท้เซียนเปียเซียนเสียรวยกูตาไม่เทมแม่นายละอ่าง
လွန်လွန်ကဲကဲဖန်တီးတတ်ကြကြောင်းဒီကလေးတွေကိုသူချစ်သည့်အခါချစ်ကြောင်းသို့တော်မုံတာကပို့ကြောင်းစသည်များပင်ပါရှိခဲ့သည်တီစာရပြီးနောက်တနေ့တွင်သူမထမ်းမှကြီးနန်းစာတစ်စောင်ရရှိသည်ထိုစာကိုမီးရှို့ပစ်လိုက်ပါဟု၍၎င်းအမျိုးသမီးရောသူမ၏ခင်မွန်းတဲ့ပါကျွန်တော်နှင့်နှစ်ပေါင်းများစွာကျွမ်းဝင်လာခဲ့ကြသည့်မိတ်ဆွေများဖြစ်သည်သို့တော်ထိုစာရပြီးသည့်နောက်တွင်သူတို့နှင့်မတွေ့ရတော့စာမလာတည်တင်းလည်းမကြရတော့မိတ်တင်ကဟဟူသည်စိတ်တူသဘောတူရှိခြင်းရင်းနှီးပွင့်လင်းခြင်းတည်းဟူသောဩဇာတတ်များပေါ်တွင်ပေါက်ဖွားရှင်သန်ရသည်မှန်တော်လဲမြေဩဇာများလွန်လျင်ကအခြားသောအပင်များဤတူညှိုးနွမ်းတည်ဆုံသွားတတ်ကြပေသည်မိတ်ဆွေအပေါင်းအသင်အချင်းချင်းတဦးဤအပြစ်အနာအစာကိုတဦးပွင့်ပွင့်လင်းလင်းပြောဆိုသည်ဆိုရ၌လဲအတိုင်းအတာအကန့်အသတ်ရှိ၏အထူးသဖြင့်ကပုဂ္ဂိုလ်တဦးဤအယိုးဆွဲနေသောအချင်းစရိုက်နှင့်ပတ်သက်၍အပြစ်ပြောဆိုသည့်အခါမျိုးတွင်ဖြစ်၏တငယ်ချင်းတယောက်အားသူပြုတ်လုသည့်မြည်သည့်ကိစ္စတစုံတရာအတွက်မိမိဒေါသထွက်ကြောင်းတိတိကျကျဖွင့်ဟပြောဆိုခြင်းဖြင့်လက်ငင်းပြတနာပြေလဲကရှိရှိဆက်ဆံရေးအတွက်လည်းအကျိုးရှိနိုင်၏သို့တော်မိမိနှင့်ယင်းနီခင်မင်းဒီကိုအကြောင်းပြုကားသူ့ပင်ကိုဇရိုက်လိုဖြစ်နေသောချိုရင်းအားနေချက်များကိုအာမနာပါမနာဖော်ထုတ်ပြစ်တင်ပြောဆိုမည်ဆိုလျင်ကမိတ်ဆွေဖြင့်ဆက်ဆံရေးဤကုန်းချုပ်သွားရလိမ့်မည်ဖြစ်ပေသည်ကလေးဆန်သောစိတ်အခြေခံကြကြပြောရလျင်မိမိအတွေးမှန်သမျှကိုတွန့်ချလိုခြင်းမိမိ၏အမားများအပြစ်အနာအစာများကိုအရင်ဤအချစ်ခင်ဆုံးလူများထံဖြောက်ချက်ပေးသလိုဖွင့်ဟပြောဆိုလိုခြင်းတို့သည်ချစ်ချင်းမေတ္တာနှင့်ဆက်လျင်း၍ကလေးဆန်ဆန်ခံယူထားသည့်သဘောဟုဆိုရပေမည်အတိတ်နှင့်ပြစ်ဆုတ်ပန်းရှိမိမိ၏အကျင့်ဆိုးများအမှားအယွင့်များသူတပါခွင့်ပြုနိုင်စရာမရှိသည့်အလိုဆန္ဒများကိုတလုံးတပါဒမချမ်းဖွင့်ဟပြောဆိုတတ်ခြင်းများသည်ကလေးသူငယ်ဘဝကမိဘကိုအချစ်ဆန်းခြင်းနွယ်ဆိုးဆိုးခြင်းများပြုခဲ့သည်ကိုအမှတ်ရစရာဖြစ်သည်ကလေးငယ်သည်အမေကမလုံးနှင်းဟုတားထားသည့်ကြားကညစ်ညစ်ပေပေဖြစ်အောင်လုပ်သည်ပြီးတော့အမေသူ့ကိုစိတ်မဆိုးဘဲခွင့်လွှတ်တော်အပြုံးဖြင့်အညစ်အကြေးတွေရှင်းလင်းတုတ်တင်မှကိုသူမျှော်လင့်သည်မိမိကိုယ်တိုင်နှင့်ပတ်သက်သည့်အဆိုးဆုံးအကြောင်းတွေကိုအချစ်ဆုံးသူအားဖွင့်ပြော၍လူကြီးတယောက်သည်လည်းအမေမကြိုက်သည့်အညစ်အကြေးတွေလှုပ်ထားပြီးအမေထံမှအချစ်ကိုတောင်းခံနေသေးသောကလေးတယောက်နှင့်သဘောချင်းတူပေသည်ဟူ၍စိတ်ယောဂါကိုဆရာဝန်ကြီးတဦးကရှင်းလင်းပြောဆိုခဲ့သည်ပွင့်လင်းခြင်းနှင့်စိတ်ကျမ်းမာရေးပွင့်လင်းလွန်ခြင်းသည်မကားဟုဆိုခဲ့သည်သို့သောအာဘက်ဖြေခြင်းဖြောင့်ချက်ပေးခြင်းစသည်တို့သည်မှာနှလုံးသားတန့်စင်မှုအတွက်အထအကူမပြုပါသည်လောထို့ပြင်ပူဆွေးတောကများစိုးရင်ကြောက်ကြများကိုမြို့သိပ်ပိတ်လောင်၍ထားပါကလူဤကိုစိတ်ကျမ်းမာရေးကိုထိခိုက်လာစေနိုင်သည်ဟုစိတ်ပညာရှင်များလက်ခံယုံကြည်ထားကြသည်မဟုတ်ပါလော။မှန်သည်ထိုအချက်ကိုမငင်းနိုင်။သို့တော်အရေးကြီးသည်ကရှင်တဲရှိသမျှဖွင့်ဟမည်ဆိုလျင်မြည်သူကိုဖွင့်ဟမည်လဲဟုသည့်အချက်ဖြစ်သည်။ဥပမာစောစောကပြောခဲ့သည့်အိမ်တောင်ရေးဖောက်ပြားသည့်ကိစ္စမျိုးဆိုပါစို့။ရှင်တဲပေါ်သွားအောင်ဖွင့်ချလိုက်ခြင်းသည်ဆိုလျင်ဘသူကိုဖွင့်မည်လဲ။ဒီစကားကြားလိုက်ရသည့်အတွက်အကြီးအကျယ်ထိခိုက်နာကျင်သွားမည့်ပုံကိုမျိုးကိုလုံးဝမဖွင့်ဟသင့်ဒီကိစ္စနှင့်တိုက်ရိုက်မပတ်သက်သူခေါင်းအီအီတွေးကတင့်မြတ်သောအကြံဉာဏ်ပေးနိုင်သူမျိုးဥပမာမိမိ၏ကိုရီးကိုယ်တာများကိုနှီးနှောတိုင်ပင်ဘူးသည့်ဆရာသမားမိမိအားဆုံးမပဲ့ပြင်းနေကြဦးကြီးဖထွေးမိသားစုဆရာဝန်အဆရှိသည်တို့ထဲမှတဦးဦးကိုသာမပြောဘဲမနေနိုင်ကဖွင့်ဟရမည်ပုံကိုအဖြစ်ရွေးချယ်တင်သည်အချို့သောတိုင်းပြည်များတွင်ကရင်တွင်းမှဖီစည်းလေးလံနေသည့်ပြက်တနာများတောကများစိတ်အကျက်အတဲများကိုတွန့်ထုတ်ဖွင့်ချနိုင်သည့်နေရာဌာနများနှင့်စာနာစွာနားထောင်ပေးမည်ကျွမ်းကျင်သောပုံကူများရှိနေကြသည်ဥပမာအိမ်တောင်ရေးပြက်တနာဆိုင်ရာအတိုင်ပင်ခံပုံကူများစိတ်ပညာရှင်များစိတ်ယောဂါကိုဆရာဝန်များစသည်တို့ဖြစ်သည်ဒီလူတွေထန်၌ကမိမိမှာရှိသမျှစိတ်အဆိုင်အခဲစိတ်အညစ်အကြေးများကိုအာမနာပါမနာအန်ချ၍ရနိုင်သည်ဒီအတွက်သူတို့မှာဘာအနှောက်အယှက်မှဖြစ်မသွားရှိသမျှဆက်ဖွင့်ချရန်ပင်သူတို့ကတိုက်တွန်းအားပေးလက်အုံးမည်ပြီးတော့သူတို့ကအကြံဉာဏ်ပေးမည်
ီလူတွေကလူမှုပြဿနာများနှင့်ပင်ကိုယ်စိတ်တဘာဝများကြောင့်ဖြစ်သည့်လွန်ကဲသောခံစားမှုများစိတ်ဖိစီးမှုများကိုထိမ့်သိမ့်ဖြေပြောင်းရန်နီးလန်းပေးနိုင်သည့်ကျွမ်းကျင်သောပုဂ္ဂိုလ်များဖြစ်ရာမိမိဘာသာမနိုင်နှင်းတော်ပြီးဆိုသည့်အခါမျိုးတွင်၎င်းတို့ထံသွားရောက်ခြင်းဖြင့်တက်တာမှုရရှိနိုင်ကြပါသည်သို့သောအလွန်အမင်းရင်းနှီးခင်မင်သည့်ဆိုသူများကိုမိမိအတွင်ရေးများမချွင်းမချံပြောကြားခြင်းသည်မူအနည်းငယ်မဖြစ်ဘူးဆိုလျင်ပင်ကောင်းသောအရာကားမဟုတ်ပါညံအမြော့အမြင်ရှိသည့်အလုံမျိုးလည်းမဟုတ်ပါမိမိကိုယ်တိုင်အတွက်ရောမိမိချစ်ခင်သူများအတွက်ပါအကျိုးလိုလားသည်ဆိုကသူတို့အပေါ်ကျွန်တော်တို့၏ရင်းနှီးပွင့်လင်းမှုဟူသည့်များကိုကန့်သက်ထိမ့်သိမ့်မှုပြုရမည်ဖြစ်ပေသည်